Garu yesi beitalo yaji yame Garu tan dui mi chani o ma be Garu ye ta chong ye lu twa yin twa me Garu twi mya ga ye twi li o ma be Kido ta o she ma me tia me ya ti bo Kido ta tia me ta mu ne lu nao se wo Si lu che ne che ye cha me Kido ye ta cha kido ye မင်္ဂလာပါရှင်မြန်မာပြည်သူပြည်သားပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့တာပါဗျာခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကြေကျုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပထမဆုံးသတင်းအနေနဲ့လက်ရှိပြင်ဆင်နေတဲ့အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေဟာလက်ရှိတည်ဆဲတော်လှန်ရေးကာလအတွင်းမှာပေါ်ထွက်လာတဲ့ဂျားကာလအုပ်ချုပ်ရေးကောင်စီတွေနဲ့လက်ရောညှိထွေဖြစ်ဖို့လိုအပ်တယ်လို့ NUG ယာယီသမ္မတကတိုက်တွန်းပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်လက်ရှိပြင်ဆင်နေတဲ့အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေဟာလက်ရှိတည်ဆဲတော်လှန်ရေးကာလအတွင်းမှာပေါ်ထွက်လာတဲ့ဂျားကာလအုပ်ချုပ်ရေးကောင်စီတွေနဲ့လက်ရောညှိထွေဖြစ်ဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအယာယီသမ္မတဒူဝါလက်ရှိလာကဇွန်လ28ရက်အမျိုးသားညီညွတ်ရေးအစိုးရ22ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။တော်လှန်ရေးအလွန်ကာလမှာလည်းခိုင်မာအားကောင်းတဲ့နိုင်ငံရေးပြည်ညင်အဖြစ် Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေအုပ်မြင့်တည်နိုင်မဲ့အနေထားရှိရမယ်လို့ယူဆပါတယ်။လက်ရှိပြင်ဆင်နေတဲ့အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေဟာလက်ရှိတည်ဆဲတော်လှန်ရေးကာလအတွင်းမှာပေါ်ထွက်လာတဲ့ဂျားကာလအုပ်ချုပ်ရေးကောင်စီတွေနဲ့လက်ရောညှိထွေဖြစ်ဖို့လိုပါတယ်။ပြည်내အဆင့်နဲ့ဒေသန္တရအဆင့်အုပ်ချုပ်ရေးလုပ်ငန်းတွေဟာ Federal Democracy ပြည်ညင်မှာအခြေခံမူတွေအပေါ်စံထားပြီးလှုပ်ဆောင်နေတယ်လို့ပြောကြင်ပါတယ်လို့ယာယီသမ္မတကတိုက်တွန်းပြောကြားခဲ့ပါတယ်။အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းပါရေးဆွဲထားချက်တွေကလည်းအခြေခံမူနဲ့မလုတ်ကင်းသလိုလက်ရှိပကတိအခြေအနေမှာကင်ဆဲအသုံးပြုနိုင်မှုအထူးလိုအပ်ပြီးမူကတခြားလူကတခြားဖြစ်လို့မရသလိုမူနဲ့အုပ်ချုပ်မှုပုံစံကလည်းကင်းကွာနေလို့မရကြောင်းအထူးသတိပြုပြင်ဆင်ကြဖို့နဲ့လက်ရှိຫນွေဦးတော်လှန်ရေးကိုနိုင်ငံရေးအရစီရေးအရဦးဆောင်နေတဲ့ NUG အနေနဲ့အရှိပကတိနဲ့မကင်းလွတ်စေပဲလှုပ်တင်လှုပ်ထိုက်တဲ့ပြင်ဆင်မှုတွေကိုပြုလုပ်ထားဖို့လိုပါတယ်လို့ယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်။ဒါအပြင် Federal Democracy ပြည်ညင်မှာအခြေခံမူတွေကနေတွေးဖီမသွားဖို့အထူးဂရုစိုက်သင့်တယ်ဆိုတာနဲ့လက်တွေ့ကြတဲ့အုပ်ချုပ်ရေးစနစ်ကိုဖော်ဆောင်နိုင်တဲ့အခြေခံဥပဒေမျိုးဖြစ်ဖို့အထူးလိုအပ်ကြောင်းလက်ရှိပကတိအခြေအနေမှာလူမျိုးစုနိုင်ငံရေးအင်အားစုအချင်းချင်းအကြားပုံမစုစည်းနိုင်တဲ့နိုင်ငံရေးပြည်ညင်ကဲ့သို့သဘောထားပြီးဖွဲ့စည်းပုံအခြေခံဥပဒေကိုကြိုတင်ပြင်ဆင်ထားဖို့အတွက်လည်းယာယီသမ္မတကတိုက်တွန်းပြောကြားခဲ့ပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့စစ်ကောင်စီရဲ့ထုတ်ဝေရောင်းချပြီးငွေချေးယူနေတဲ့အစိုးရငွေချေးတပ်တွေခံလက်မှတ်တွေအားလုံးကနိုင်ငံတော်ရဲ့အာမခံချက်ရှိတဲ့ကြွေးမိများမဟုတ်တဲ့အတွက်နိုင်ငံတော်သူမဟုတ်အစိုးရအဖွဲ့ပေါ်တောင်းဆိုပိုင်ခွင့်မရှိဘူးလို့ NUG ကတင်ညာချက်ထုတ်ပြန်လိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်စစ်ကောင်စီနဲ့၎င်းရဲ့လက်အောက်ခံအဖွဲ့အစည်းတွေ2021ခုနှစ်ဖေဖော်ဝါရီ1ရက်ကစပြီးထုတ်ဝေရောင်းချပြီးငွေချေးယူနေတဲ့အစိုးရချင်းငွေတပ်တေခံလက်မှတ်တွေအားလုံးကနိုင်ငံတော်ရဲ့အာမခံချက်ရှိတဲ့ကြွေးမိတွေမဟုတ်တဲ့အတွက်နိုင်ငံတော်သို့မဟုတ်အစိုးရအဖွဲ့အပေါ်တောင်းဆိုပိုင်ခွင့်မရှိဘူးလို့အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကဇွန်လ28ရက်ကထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာတရားမဝင်အာဏာသိမ်းစစ်ကောင်စီနဲ့၎င်းရဲ့လက်အောက်ခံအဖွဲ့အစည်းများက2021ခုနှစ်ဖေဖော်ဝါရီ1ရက်မှစပြီးထုတ်ဝေရောင်းချပြီးငွေချေးယူနေတဲ့အစိုးရငွေချေးတပ်တွေခံလက်မှတ်များအားလုံးကအစိုးရကြွေးမိသူမဟုတ်ပြည်သူကြွေးမိသူမဟုတ်နိုင်ငံတော်ရဲ့အာမခံချက်ရှိတဲ့ကြွေးမိများမဟုတ်တဲ့အတွက်နိုင်ငံတော်သူမဟုတ်အစိုးရအဖွဲ့ပေါ်တောင်းဆိုပိုင်ခွင့်မရှိကြောင်းဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့စစ်မိတ်စာကိုချိန်မုံမှုတော်လှန်ခဲ့တာဖြစ်လို့အဆုံးထိရောက်အောင်ဆက်လျှောက်မယ်လို့ကာကွယ်ရေးတူဝင်ကြီးနိုင်ကောင်းရွတ်ကပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတွေဖွဲ့စည်းခြင်းနှစ်နှစ်ပြည့်ကိုသတင်းစကားပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်
စစ်မိတ်စာကိုချိန်မုံမို့တော်လန်ခဲ့ရဖြစ်လို့အဆုံးထိရအောင်ဆက်ရှောက်မယ်လို့ကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးနိုင်ကောင်းရွတ်ကဇွန်လ26ရက်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖရီဖွဲ့စည်းခြင်းနှစ်နှစ်ပြည့်ကိုသတင်းစကားပေးပို့ခဲ့ပါတယ်ရဲဘော်တို့ຫນွေဦးတော်လန်ရေးအောင်မဖြစ်မယ်ငါတို့ဟာစစ်မိတ်စာကိုချိန်မုံမို့တော်လန်ခဲ့ရဖြစ်လို့စစ်ဗနံအောက်တော့ပြန်သွားမှာမဟုတ်ဘူးခြေလန်းဥတီယာပြန်လဲမှာမဟုတ်ဘဲအဆုံးထိရအောင်ဆက်ရှောက်မယ်လို့ကာကွယ်ရေးဒုတိယဝန်ကြီးကပြောကြားခဲ့ပါတယ်။ဒါပြင်ရဲဘော်တို့တွေဟာစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ဖို့နဲ့ဖက်ဒရယ်ပြည်အောင်စုတည်ဆောက်ဖို့အတွက်တခုတည်းသောအိမ်မက်ဖြစ်ပြီးတော်လန်ရေးရဲ့အသက်ဖြစ်ကြောင်းနဲ့ရဲဘော်တွေနဲ့အတူတော်လန်ရေးအောင်မြင်တဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့ဒုတိယဝန်ကြီးနိုင်ကောင်းရွတ်ကဆက်လက်ပြောကြားခဲ့ပါတယ်။ဆရာတင်ဆက်ပေးမယ့်တဲ့ကတော့ချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့ပြည်နယ်အစစ်အခြေခံအမှုစစ်တင်နဲ့ဖွင့်လှစ်ပို့ချခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့တို့ပူးပေါင်းဆောင်ရွက်တဲ့ချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့ပြည်နယ်အစစ်အခြေခံအမှုစစ်တင်နဲ့အမှတ်စဉ်တင်မြင်းအောင်2023ကိုဖွင့်လှစ်ပို့ချခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကဇွန်လ25ရက်ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစစ်တင်နန်းကိုဇွန်တရက်ကနေဇွန်16ရက်နေ့အထိဖွင့်လှစ်ခဲ့တာဖြစ်ပြီးချင်းပြည်နယ်အတွင်းမှာရှိတဲ့မြို့နယ်အသီးသီးကတင်နန်းသားဥယျာဉ်88ဦးတက်ရောက်ခဲ့ကြပါတယ်။တင်နန်းကာလအတွင်းအခြေခံစည်ရေးပြအမှုစစ်နိုင်ငံတကာဥပဒေလူ့အခွင့်အရေးဖက်ဒရယ်ရဲတပ်ဖွဲ့စနစ်နိုင်ငံတကာရဲတပ်ဖွဲ့ကျင့်ဝတ်နဲ့ဥပဒေစတဲ့ဘာသာရပ်တွေကိုတင်ကြားပို့ချခဲ့ပြီးတင်နန်းစစ်နဲ့ရဲတပ်ဖွဲ့ဝင်များအားလုံးဟာချင်းပြည်နယ်ရဲ့လိုအပ်တဲ့နေရာတွေမှာတရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုဆောင်ရွက်ကြမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့အလုသမားအခွင့်အရေးချိုးဖောက်မှုမဟုတ်ပဲရာဇဝမှုမြောက်တဲ့ပူပေါင်းဆောင်ရွက်မှုတွေကိုလုပ်ငန်းရှင်တွေအထူးရှောင်ရှားဖို့ NUG ကတတိပေးထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အလုသမားအခွင့်အရေးချိုးဖောက်မှုမဟုတ်ပဲရာဇဝမှုမြောက်တဲ့ပူပေါင်းဆောင်ရွက်မှုတွေကိုလုပ်ငန်းရှင်တွေအနေနဲ့အထူးရှောင်ရှားဖို့နဲ့ဆက်လက်ကျူးလွန်နေရင်ထိရောက်စွာဟန်တားသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရလူသမားဝင်ကြီးဌာနကဇွန်လ28ရက်မှာတတိပေးထုတ်ပြန်ခဲ့ပါတယ်။လူမျိုးတုံးတပ်ဖြတ်မှုလူသားမျိုးနွယ်စုပေါ်ကျူးလွန်တဲ့ရာဇဝမှုတွေနဲ့နိုင်ငံတကာမှာတရားစွဲခံထားရတဲ့အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးအလို့သမားအခွင့်အရေးချိုးဖောက်တာတွေဒါမှကလူသမားအခွင့်အရေးချိုးဖောက်တာမျိုးမဟုတ်ဘဲရာဇဝမှုမြောက်တဲ့ပူးပေါင်းဆောင်ရွက်မှုတွေဖြစ်နေရကြောင်းလုပ်ငန်းရှင်တွေအနေနဲ့လည်းအထူးရှောင်ရှားဖို့နဲ့ဆက်လက်ကျူးလွန်နေရင်ထိရောက်တဲ့ဟန်တာရည်ယူမှုတွေဆက်လက်ဆောင်ရွက်သွားမယ်လို့လူသမားဝင်ကြီးဌာနကထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ပြည်ရင်းမှာရက်တီလောက်ကင်နေတဲ့လုပ်ငန်းရှင်တွေအနေနဲ့အလုသမားအခွင့်အရေးတွေစံတန်မိုးတွေကိုလေးစားလိုက်နာကြဖို့အထူးလိုအပ်ကြောင်းရန်ကုန်တိုင်းရွှေပြည်သာမြို့နယ်တာရုကန်စက်မှုဆောင်ရှိတရုတ်နိုင်ငံသားပိုင်ဇာရာနဲ့ Indited ကုန်မတ်တစိတ်တွေထုတ်လုပ်တဲ့ခိုရှိုင်းမြန်မာစက်ရုံမှာစာဝတ်နေရေးကြက်တဲမှုကုန်စည်နှုန်းကြီးမြင့်မှုကြောင့်တစ်နှစ်လောက်အခါ9600ကျပ်တိုးမြင့်သတ်မှတ်ပေးဖို့တောင်းဆိုခဲ့တဲ့အလုသမားကောင်းဆောင်9ယောက်ကိုအလုံးမထုတ်ပြတာအလုသမားအခွင့်အရေးရရှိရင်ငင်းညံ့စွာစုဝေးတောင်းဆိုခဲ့တဲ့စက်ရုံကအလုသမား600ကျော်ကိုစစ်ကောင်စီနဲ့ပူးပေါင်းကစက်ရုံကိုလာရောက်ပြီးချင်းချောက်ပြောဆိုတာညှိနှိုင်းဖြည့်ရှင်မှုမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးကိုလာရောက်ခဲ့တဲ့အလုထုတ်ခံထားရတဲ့အလုသားတပ်မကတွေ့ရင်မှုနဲ့တခြားကောင်းဆောင်တယောက်ကိုစစ်ကောင်စီကမတရားဖမ်းဆီးတာတွေပြုလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်စက်ကောင်စီဩဇာခံအလို့ရှင်တွေက2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကစပြီးအလို့သားသမဂ္ဂခေါင်းဆောင်တွေနဲ့အဖွဲ့ဝင်တွေကိုအလို့ကထုတ်ပြစ်ခြင်းဖမ်းဆီးခြင်းချိန်ချောက်ခြင်းလွတ်လပ်စွာတင်ပင်ဖွဲ့စည်းခွင့်စုပေါင်းရေးဆိုခွင့်နဲ့စီယုံခွင့်ကိုပိတ်ပင်တားမြစ်ခြင်းလက္ခဏာအလို့သမားတွေကိုနေစားအလို့သမားအဖြစ်ပြောင်းပြစ်ခြင်းဖိအားပေးခိုင်းစေခြင်းလောအားကောင်းပုံဖြတ်ခြင်းအလို့သမားတွေရာတင်ရထိုက်တဲ့လုပ်ငန်းခွင်ဆိုင်ရာအခြေခံအခွင့်အရေးတွေကိုအပြည့်အဝမပေးခြင်းစတဲ့အလုသမားအခွင့်အရေးချိုးဖောက်မှုတွေကိုကျူးလွန်နေတာဖြစ်တယ်လို့ဖော်ပြထားပါတယ်။အလုသမားအဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လည်းမြန်မာနိုင်ငံအတွင်းအလုသမားအခွင့်အရေးနဲ့လူ့အခွင့်အရေးချိုးဖောက်ခံရမှုတွေကိုအမြန်ဆုံးရပ်တန့်နိုင်ရင်နဲ့ကျူးလွန်သူတွေကိုထိရောက်စွာအရေးယူနိုင်ရင်တက်ကြွစွာဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးကြဖို့လည်းတိုက်တွန်းဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့အညာမြေကိုအဖြေဖို့မင်းအောင်လိုင်းအိမ်အပီးသိမ့်စုကမ်ပိန်းကို TNO Data Sheet ကလှုပ်ဆောင်သွားမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။အညာမြေကိုအဖြေဖို့မင်းအောင်လိုင်းအိမ်အပီးသိမ့်စုအမိပေးထားတဲ့ကမ်ပိန်းကိုအမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနရဲ့ TNO Data Sheet ကဇွန်30ရက်ကနေဇူလိုင်19ရက်အထိရက်ပေါင်း20ပြုလုပ်သွားမယ်လို့အတည်ပြုထုတ်ပြန်ထားပါတယ်။အညာမြေကိုအားဖြည့်ဖို့မင်းအောင်လိုင်းရဲ့အပီးသိမ့်စုကမ်ပိန်းကမင်းအောင်လိုင်းရဲ့6မိုင်ခွဲအင်းအားအိမ်ရဲ့လက်ကျန်အစုရှယ်ယာ3000ကိုရက်ပေါင်း20အတွင်းရောင်းချပေးသွားမှာဖြစ်ပြီးအစုရှယ်ယာ3000ကိုတစုလျင်ဒေါ်လာ100နဲ့ရရှိလာမဲ့ဒေါ်လာ3000လုံးကိုအညာကိုလှူဒန်းသွားမှာဖြစ်ပါတယ်။
campaign ကာလအတွင်းအစုရှယ်ယာရောင်းရဝင်များကိုထောက်ထားဝင်မြေဤဦးစီးရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘီယန်နီရဲ့ဆိုင်ရာစီမံခန့်ခွဲရေးဝင်ကြီးဌာနမှတက်ဆက်အရေးပေါ်ကုစားကက်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်သွားမှာဖြစ်ပြီးမြေပြင်ပံ့ပိုးမှုများကိုလည်းထင်သာမြင်သာစွာအချိန်နဲ့တပြေးညီတင်ပြအစီရင်ခံသွားပါမယ်လို့ TNR18 ကထုတ်ပြန်ထားပါတယ်အကြံဖတ်စစ်တပ်ကအညာဒေသကိုအစွမ်းကုန်ရက်ဆက်ရုံမာနေရဖြစ်ပြီးတော့သခိုင်းနဲ့မကွေးတိုင်းအတွင်းမှာအကြံဖတ်စစ်တပ်ကမီးရှို့လို့ပြကြသွားတဲ့အင်ဂျီပေါင်းက 64,269 အထိရှိထားသလိုရွာရည်တွက်နဲ့ကြည့်မယ်ဆိုရင်ရွာပေါင်း 1,199 ရွာအထိမီးလောင်ပြင်းဖြစ်နေပြီလို့လည်းဖော်ပြထားပါတယ်ဒီနော့ဒေတာရှစ်ကအကြံဖတ်ခေါင်းဆောင်မင်းအောင်လှိုင်ရဲ့မတရားရယူထားတဲ့6မိုင်ခွဲအင်အားလန်းအိမ်ကိုအစုရှယ်ယာရောင်းခဲ့ရမှာဒေါ်လာ4တန်ခန့်အထိရောင်းချထားခဲ့ပြီလည်းဖြစ်ပါတယ်ဆလာတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတရုတ်နိုင်ငံအနေနဲ့မြန်မာပြည်သူတွေရဲ့အစမ်းအသဘောထားနဲ့ဆန့်ကျင်တဲ့ဆောင်ရွက်မှုတွေကိုအထူးသတိပြုရှောင်ရှားဖို့ NUCC ထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။တရုတ်နိုင်ငံကအိမ်နီးချင်းကောင်းပီတာစွာနဲ့မြန်မာအရေးကိုပြည်လဲစေလိုပြီးမြန်မာနိုင်ငံကတရုတ်နိုင်ငံရဲ့အကျိုးစီးပွားတွေနဲ့နှစ်နိုင်ငံရေးရှိအကျိုးစီးပွားကိုထိန်းသိမ်းဆောင်ရွက်ဖို့အမှန်တကယ်ဆန္ဒရှိရင်မြန်မာပြည်သူတွေရဲ့ဆန္ဒသဘောထားနဲ့ဆန့်ကျင်တဲ့ဆောင်ရွက်မှုတွေကိုအထူးသတိပြုရှောင်ရှားဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကဇွန်လ24ရက်မှာထုတ်ပြန်ခဲ့ပါတယ်။ဒါအပြင်မြန်မာပြည်သူတွေရဲ့စိတ်နှလုံးကိုထိခိုက်စေပြီးနှစ်နိုင်ငံတိစောက်ထားခဲ့တဲ့ပြည်သူအချင်းချင်းကြားချစ်ကျင်ရည်နှီးမှုနဲ့လက်ရှိအကျိုးစီးပွားရေရှည်အကျိုးစီးပွားအတွက်ကြီးစွာထိခိုက်နေတာကိုသတိပေးလိုတယ်လို့ဆိုပါရယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့တရုတ်နိုင်ငံရဲ့ရေရှည်အကျိုးစီးပွားဖြစ်ထွန်းမှုအတွက်မြန်မာပြည်သူတွေကသာအမကန့်ချက်ပေးနိုင်မှာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီကအမကန့်ချက်ပေးနိုင်မှာမဟုတ်တာကိုတရုတ်နိုင်ငံအနေနဲ့သဘောပေါက်ဖို့လိုအပ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်မြန်မာပြည်သူတွေကိုစစ်ကောင်စီကနှီးမျိုးစုံနဲ့ညှဉ်းပန်းနှိပ်စက်တပ်ဖြတ်ရမှာအသုံးပြုနေတဲ့ဆက်လက်နဲ့ပစ္စည်းတွေရောင်းချခြင်းပံပိုးကူညီခြင်းနဲ့စစ်ထောက်လှမ်းရေးဆိုင်ရာကိစ္စရပ်တွေမှာတရုတ်နိုင်ငံကအကြံဖတ်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတာကိုရပ်တန့်ဖို့လိုအပ်တယ်လို့ဆိုပါရယ်ဒါအပြင်အကြံဖတ်စစ်ကောင်စီအနေနဲ့အာဆီယံဘုံသဘောတူညီချက်5ရပ်ကိုလက်ခံသဘောတူခဲ့ပေမဲ့အကောင့်ထယ်ဖော်ရမှာလက်တွေ့လိုက်နာဆောင်ရွက်တာမျိုးမရှိတဲ့အခြေအနေမှာအခုလိုတရုတ်နိုင်ငံရဲ့အကြံဖတ်စစ်ကောင်စီအပေါ်ပံပိုးရရောက်တဲ့ဆက်ဆံဆောင်ရွက်တာတွေကစစ်ကောင်စီကမြန်မာပြည်သူတွေအပေါ်ဆက်လက်အနိုင်ကျင့်ဖိနှိပ်ဖို့အားပေးကူညီနေတယ်လို့ဖြစ်တယ်လို့ NUCC ကဆိုပါရယ်ဒါကြောင့်တရုတ်နိုင်ငံအနေနဲ့မြန်မာအရေးကိုလက်တွေ့ကျကျအကူအညီဖြည့်ရှင်းဆောင်ရွက်နိုင်ဖို့အတွက်မြန်မာပြည်သူတွေရဲ့ဆန္ဒသဘောထားကိုအလေးထားပြီးအမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တော်လှန်ရေးအင်အားစုတွေနိုင်ငံရေးအင်အားစုတွေနဲ့နီးနီးကပ်ကပ်ဆင်ဆက်မပြတ်ဆက်ဆံပူးပေါင်းဆောင်ရွက်ကာနှစ်နိုင်ငံပြည်သူတွေရဲ့ရေရှည်အကျိုးစီးပွားနဲ့ဒေသတွင်းတည်ငြိမ်အေးချမ်းမှုကိုလိုလားတဲ့အိမ်နီးချင်းကောင်းပီတာမှုကိုပြတ်တာဖို့ NUCC ကအလေးနဲ့တိုက်တွန်းတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့အမေရိကန်နဲ့အိန္ဒိယနိုင်ငံတို့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ဒီမိုကရေစီအင်အားစုတွေကိုထိရောက်တဲ့ပံ့ပိုးကူညီမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုလှုံ့ဆော်ပေးဖို့ CRPH ကတိုက်တွန်းခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အမေရိကန်နဲ့အိန္ဒိယနိုင်ငံတို့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ဒီမိုကရေစီအင်အားစုတွေကိုထိရောက်တဲ့ပံ့ပိုးကူညီမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတွန်းမြင့်လှုံ့ဆော်ပေးဖို့အတွက်ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကလေးလေးနက်နက်ထပ်မံတောင်းဆိုလိုက်ပါတယ်။အမေရိကန်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့ရဲ့ပူးတွဲကြေညာချက်ကိုဇွန်22ရက်မှာထုတ်ပြန်ခဲ့ရာအဆိုပါထုတ်ပြန်ချက်နဲ့ဆက်လျင်းပြီး CRPH ကဇွန်28ရက်စွဲနဲ့ကြေညာချက်ထုတ်ကအခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်ထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံမှာငြိမ်းချမ်းရေးဒီမိုကရေစီလူ့အခွင့်အရေးနဲ့တရားမျှတမှုကိုဖော်ဆောင်ပေးနိုင်ရန်နဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အစ်တည်ဆောက်နိုင်ရေးအတွက်လက်ရှိမှာဆက်အနာရှင်စနစ်ဖယ်ရှားချုပ်ငြိမ်းရေးမှာအဓိကဖြစ်ရာအမေရိကန်နဲ့အိန္ဒိယနိုင်ငံတို့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဒီမိုကရေစီအင်အားစုများအားထိရောက်သောပံ့ပိုးကူညီမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတွန်းမြင့်လှုံ့ဆော်ပေးရန်အတွက်တိုက်တွန်းတောင်းဆိုတာဆိုပြီးဖော်ပြထားပါတယ်ရှင်။2023ခုနှစ်ဇွန်လ22ရက်နေ့မှာထုတ်ပြန်ခဲ့တဲ့အမေရိကန်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့ရဲ့ပူးတွဲထုတ်ပြန်ချက်ကနှစ်နိုင်ငံအကြားမှသာမကမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံများအပေါ်နှစ်နိုင်ငံခေါင်းဆောင်များရဲ့ကတိကဝတ်ကောင်းများဖြစ်ပြီးကမ္ဘာချင်းတည်ငြိမ်အေးချမ်းရေးနဲ့ရေရှည်တည်တံ့ဖွံ့ဖြိုးရေးတို့အတွက်များစွာသောအကျိုးဖြစ်ထွန်းသောရလဒ်များကိုအကောင့်ထည့်ဖော်နိုင်လိမ့်မယ်လို့ CRPH ကခိုင်မာယုံကြည်ရလို့ဖော်ပြထားပါတယ်။အထူးသဖြင့်ရင်းပူတွဲထုတ်ပြန်ချက်အပိုက်30မှာပါရှိတဲ့တရားမဝင်အာဏာသိမ်းစစ်ကောင်စီကဥပဒေမဲ့ဖမ်းဆီးချုပ်နှောင်ထားသူအလုံးကိုပြန်လွှတ်ပေးရင်းနဲ့အလုံးပါဝင်သော Federal Democracy စနစ်အားဖော်ဆောင်နိုင်မဲ့မြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးစတဲ့တောင်းဆိုချက်များကို CRPH ကထောက်ခံကြိုးဆိုရဲဆိုပြီးတော့လည်းဖော်ပြထားပါတယ်ရှင်။
ဆလာတင်ဆက်ပေးမယ့်တဲ့ငါတော့အကျန်းဖက်ဆက်တဲ့အာနာသိမိနောက်ပိုင်းမူရစ်စေဝါထုတ်လုပ်မှုတွေမြင့်တက်လာတယ်လို့တန်မဲကြီးမူချော်မိုးထွန်းကကုလသမဂ္ဂမှာပြောကြားခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ကအနာသိမ်းပြီးနောက်ပိုင်းမူရစေဝါထုတ်လုပ်မှုနဲ့မှောင်ကုန်မှုတွေမြင့်တက်လာနေရလို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကဇွန်လ26ရက်ကကျင်းပတဲ့2023ခုနှစ်ကမ္ဘာမူရစေဝါအစီရင်ခံစာထုတ်ပြန်တဲ့ဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်။ဘိန်းဆိုင်ပြိုးထုတ်လုပ်မှုမြင့်တက်ခြင်း၊ methamphetamine ထုတ်လုပ်မှုမြင့်တက်ခြင်း၊တရားမဝင်မှောင်ကုန်မှုများမြင့်တက်ခြင်းဟာစစ်တပ်မတရားအာဏာသိမ်းမှုရဲ့ဆိုးရတဲ့အကျိုးဆက်တွေထဲကအကျိုးဖြစ်တယ်ဆိုပြီးထောက်ပြခဲ့ပြီးတော့မြန်မာနိုင်ငံဟာမူရစေဝါရောင်းဝယ်ဖောက်ကားမှုလွန်စွာရှုပ်ထွေးလာတဲ့ရွှေသတိကံဒေတာရဲ့အစိပ်ပိုင်းတစ်ခုမှာပါဝင်နေပြီးမြန်မာနိုင်ငံရင်ဆိုင်နေရတဲ့စိန်ခေါ်မှုအခက်အခဲတွေဟာ2021ခုနှစ်ဖေဖော်ဝါရီလကစစ်တပ်မတရားအာဏာသိမ်းမှုကြောင့်ပုံမှုဆိုးရစေခဲ့တယ်လို့တန်မတ်ကြီးကပြောပါတယ်UNODC ရဲ့စစ်တမ်းတွေအရ2014ခုနှစ်ကစတင်ပြီးမြန်မာနိုင်ငံရဲ့ဘိန်းဆိုင်ပြိုမှုကျဆင်းခဲ့တာကိုတွေ့ရပေမဲ့2021ခုနှစ်မှာတော့2021ခုနှစ်ကတည်းက33ရာခိုင်နှုန်းဘိန်းဆိုင်ပြိုမှုတိုးလာခဲ့ပြီးတရားဝင်ရောင်းဝယ်ဖောက်ကားမှုမှလည်းပုံမှုကျပြန့်လာတယ်လို့ဆိုပါတယ်ဒီအခြေအနေတွေကိုပြန်လည်ကုစားဖို့အတွက်ပြည်သူ့ဆန္ဒနဲ့အညီဒီမိုကရေစီနဲ့တရားဥပဒေစိုးမိုးမှုအမြန်ဆုံးပြန်လည်ရရှိမှုကသာဖြစ်ရှင်းနိုင်မှာဖြစ်တယ်လို့တန်မတ်ကြီးဦးကျော်မိုးထွန်းကပြောကြားခဲ့ပါတယ်ခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အောင်မြင်မှုမွေးတော့တဲ့အချိန်မှာပုံမှုစူးစီးညီညွတ်ပြီးအားစိုက်ကြဖို့ NUG ပြည်အောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်။အောင်မြင်မှုမွေးတော့တဲ့အချိန်မှာပုံမှုစူးစီးညီညွတ်ပြီးအားစိုက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကဇွန်လ29ရက်အမျိုးသားညီညွတ်ရေးအစိုးရဂျားကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုပို့ဟုတ်ကော်မတီအစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။အစိုးရအနေနဲ့ဆိုင်ရာလုပ်ငန်းများကိုဆောင်ရွက်နေကြတော့လေအထူးကညွန်မှန်းချက်ပန်းနိုင်ဖြစ်တဲ့ဆရာနိုင်ရှင်ပြတ်သုံးရေးဆိုတဲ့ရွေချက်ကနေတွေ့ဖက်မသွားစေဖို့အတွက်ဝင်ကြီးဌာနများကထိန်းချောင်းတက်မှတ်ပေးရန်လိုအပ်မှာဖြစ်ကြောင်းတော်လိုင်းအောင်မြင်ရေးကိုအထူးကအာရုံစိုက်ဆောင်ရွက်ကြဖို့လိုအပ်ပြီးအောင်မြင်မှုကမွေးတော့တဲ့အချိန်မှာပုံမှုစုစည်းရန်ပုံမှုညီညွတ်ရန်ပုံမှုအားစိုက်ကြဖို့ပြည်အောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့ပါတယ်ဒါအပြင်တော်လိုင်းရေးအရှိန်ဟုံမြင့်တက်လာမှုတွေကယခုတစ်ပတ်အတွင်းမှာအားရကျင်းတဲ့ဆရာကောင်းလာတာထက်တာလွန်တဲ့အခြေအနေဖြစ်ပြီးတပ်စခန်းတစ်ခုလုံးလက်နက်ချအညံ့ခံလာအောင်လုပ်နိုင်တဲ့မြေပြင်ရှိရဲဘော်များမဟာမိတ်တိုင်းရင်းသားတပ်ဖွဲ့များရဲ့ရဲစွမ်းတက်သည့်တော်လိုင်းရေးပေါ်ခန့်ခိုင်မှမှယုံကြည်စိတ်တွေကြောင့်ဖြစ်ကြောင်းနဲ့ရှေ့တန်းမှာအသက်ဆုံးတိုက်ပွဲဝင်နေတဲ့ရဲဘော်အပေါင်းကိုလည်းလေးစားဂုဏ်ယူကြောင်းလည်းပြည်အောင်စုဝင်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ဒါတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်
တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်နေကောင်းကျမ်းမာကြရလားခင်ဗျာကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောသွားမယ့်အကြောင်းအရာကတော့ Leptospirosis လို့ခေါ်တဲ့ယောဂအကြောင်းပဲဖြစ်ပါတယ် Leptospirosis ဆိုတဲ့ယောဂကနော်နည်းနည်းထူးဆန်းသလိုတော့ဖြစ်နေလိမ့်မယ်နားထဲမှာလေဒါပေမဲ့ဒီ Leptospirosis ဆိုတဲ့ယောဂကလူနဲ့တရိတ်ဆန်တွေကိုကူးစက်တတ်တဲ့Leptospira ဆိုလို့ခေါ်တဲ့ bacteria ကြောင့်ဖြစ်တတ်တဲ့ယောဂတစ်မျိုးဖြစ်တယ်တဲ့ယောဂလက္ခဏာမျိုးစုံပြသနိုင်ပြီးတော့တခါတရံမှာအခြားယောဂတွေနဲ့မှားယွင်းနေဆင်တူတယ်တဲ့နော်တချို့သောယောဂကူးစက်ခံရသူတွေမှာယောဂလက္ခဏာမပြဘဲနဲ့လည်းရှိတတ်ပါတယ်တဲ့ Leptospirosis ယောဂကူးစက်မှုခံရပြီးတော့ဆေးကုသမှုကောင်းစွာမရရှိဘူးဆိုရင်တဲ့ကြောက်ကပ်ပျက်စီးတာအုံနောက်မေးပါရောင်တာနဲ့အသည်ပျက်စီးတာเนาะဒါတွေအထိဖြစ်နိုင်တယ်အသက်ရှူရခက်ခဲခြင်းတို့လည်းဖြစ်စီပြီးတော့အသက်သေဆုံးတဲ့အထိအန္တရာယ်ရှိနိုင်ပါတယ်တဲ့ဒီတော့ယောဂကူးစက်ပုံအောင်ဘယ်လိုလဲတဲ့ဒီယောဂကဘယ်လိုကူးစက်စေတယ်လဲပေါ့ Leptospirosis ယောဂကိုဖြစ်စေတဲ့ bacteria ပိုးဟာယောဂကူးစက်ခံထားရတဲ့တရိတ်ဆန်တွေရဲ့စီးရတဲ့တစ်ဆင့်เนาะပြောရရင်တော့သေးပေါ့เนาะစီးရတစ်ဆင့်ရေထဲနဲ့မြေကြီးအတွင်းကိုရောက်ရှိပြီးတော့နော်သူကရက်တရပတ်အချို့အနေလာချီကြာမြင့်တဲ့အထိနေနိုင်ကြတယ်တဲ့အဲ့ဒီရေထဲမှာမြေကြီးထဲမှာပြီးတော့ကျွဲနွားတွေဝက်တွေခွေးတွေမြင်းတွေခြုံထက်တဲ့သွားရှိတဲ့တရိတ်ဆန်တွေနဲ့တော်ရင်တရိတ်ဆန်တွေက Leptospirosis ယောဂါကိုတည်ဆောင်နိုင်ပြီးတော့ယောဂါကူးစက်ခံရတဲ့တရိတ်ဆန်တွေကလည်းဘလို့လက္ခဏာမှကိုပြခြင်းမရှိဘူးတဲ့နော်ဒီတော့ဒီတရိတ်ဆန်တွေကပတ်ဝန်းကျင်ကိုယောဂါပိုးတွေအဆက်မပြတ်ဆွန့်ထုတ်ပြီးတော့လာပေါင်းများစွာအနေနှစ်ချီကြာတဲ့အထိတောင်မဲ့ဆွန့်ထုတ်နိုင်တာကိုတွေ့ရတယ်တဲ့ယောဂါပိုးကူးစက်ခံထားရတဲ့တရိတ်ဆန်တွေရဲ့မစင်တဲ့နော်စစတဲ့အညစ်အကြေးတွေကိုထိတွေ့ကြိုင်တွေ့မိခြင်းကြောင့်ဒါမှဖြစ်စေဒါမှမဟုတ်ယောဂပိုးရှိတဲ့ရေမြေကြီးနဲ့အစာတောက်တို့ကိုထိတွေ့ကြိုင်တွေ့မိခြင်းကြောင့်ဖြစ်စေလူတွေထံကိုယောဂကုသခံရနိုင်ပါတယ်တဲ့ Leptospirosis ယောဂကိုဖြစ်စေတဲ့ bacteria ပိုးဟာလူရဲ့အရေပြားပုံမှာရှိတဲ့ထိခိုက်ရှနာဒဏ်ရာတွေနဲ့မျက်စိနှာခေါင်းပါးစပ်တွေရာတဆင့်ခန္ဓာကိုယ်ထဲကိုဝင်ရောက်ကုသနိုင်ပါတယ်တဲ့ကဲဒါဆိုရင်တော့ဘလို့ကူတာသိပြီနော်ယောဂလက္ခဏာတွေဘာတွေရှိမလဲ Leptospirosis ယောဂရဲ့ယောဂလက္ခဏာတွေကတော့ယောဂကုသခံရသူတွေမှာအဖျားကြီးခြင်းခေါင်းကိုက်ခြင်းချမ်းတုံခြင်းကြွက်သားတွေနာကျင်ခြင်းအံခြင်းမျက်လုံးနဲ့အသားတွေဝါခြင်းမျက်သားနီးရဲခြင်းဗိုက်အောင်ခြင်းဝမ်းလျှော်ခြင်းခန္ဓာကိုယ်မှာအနီးကွက်တွေထွက်ခြင်းဒီလက္ခဏာတွေဖြစ်နိုင်တယ်တဲ့ဟုတ်ပြီနော်ယောဂလက္ခဏာတွေအတိုင်းမှတ်ထားမယ်ယောဂဘူးရှိတဲ့အညစ်အကြေးတွေနဲ့ထိတွေ့မိခြင်းအနေစပြီးယောဂလက္ခဏာစတင်ပေါ်ပေါက်လာတဲ့အချိန်အထိအနည်းဆုံး2ရက်ကနေပြီး4ရက်အထိကြာမြင့်နိုင်တယ်ဒီရက်လက္ခဏာတွေပေါ်လာဖို့အတွက်ပေါ့နော် Leptospirosis ယောဂအစ်စ်နှစ်ဆင့်နဲ့ဖြစ်ပွားလေရှိတာကိုလည်းတွေ့ရပါတယ်တဲ့ပထမအစ်စ်နေနဲ့ဘာတွေဖြစ်မလဲဆိုတော့ဖျားတာခေါင်းကိုက်တာကြွက်သားတွေနာကျင်တာကြိုက်ခဲတာအန်တာဝမ်းလျှောတာတို့ခံစားပြီးတော့ယောဂကုသခံရတဲ့သူဟာအနည်းငယ်တက်တာတဲ့ပုံရှိပေမဲ့လည်းယောဂလက္ခဏာတွေထပ်မံပြသလာမှာဖြစ်ပါတယ်ဒုတိယအစ်စ်အနေနဲ့ကတော့ယောဂတွေပိုဆိုးလာပြီးတော့ကြောက်ကန့်တဲ့အသည်ထိခိုက်ပျက်စီးခြင်းနဲ့အုံနောက်အမေပါရောင်ခြင်းတို့ဖြစ်စေနိုင်ပါတယ်တဲ့ဒီအခြေအနေတွေဟာရက်အနည်းငယ်ကနေ၃ဘတ်အထိကြာမြင့်နိုင်ပြီးတော့ထိရောက်တဲ့ဆေးကုသမှုတွေမရရှိဘူးဆိုရင်လာပေါင်းများစွာအထိကြာမြင့်စွာခံစားရနိုင်ပါတယ်တဲ့ဒီတော့ဒီဓာဒီယောဂအကြောင်းသိသွားပြီဆိုရင်ယောဂကုသနိုင်ရည်ရှိတဲ့သူတွေကဘယ်သူတွေလဲပေါ့နော်ဒီ Leptospirosis ယောဂါဟာကဘာနဲ့မှဖြစ်ပွားလို့ရှိပေမဲ့လေအပူပိုင်းနဲ့တမာပိုင်းရာသီဥတုရှိတဲ့ဒေသတွေမှာပိုဖြစ်များတယ်တဲ့ကဲမြန်မာနိုင်ငံပါပြီပေါ့ဗျာအပူပိုင်းနဲ့တမာပိုင်းဆိုတော့အလုတ်လုတ်ကင်ရာမှာလုပ်ငန်းခွင်နဲ့ဆက်ဆက်တဲ့ယောဂါတမျိုးဖြစ်ပြီးတော့ဘယ်လိုလုပ်ငန်းလုပ်ကင်တဲ့သူတွေကယောဂါကုသနိုင်ကြီးပိုများတယ်လေအများဆုံးဖြစ်တယ်လေဆိုတော့နံပါတ်၁လေသမားတွေနံပါတ်၂မိုင်းတွင်းအလုတ်သမားတွေနံပါတ်၃ရေစိုးမြောင်းအလုတ်သမားတွေစီပင်ပေါ့ဗျာမြင်အောင်ပြောနော်ပြီးတော့တားတက်ယုံအလုတ်သမားတွေတရိစံတွေကိုစေးကူတဲ့သူတွေနဲ့စောင့်ရှောက်တဲ့သူတွေတငါတဲ့ရေလုံသားတွေနဲ့မွေးမြူရေးလုပ်ငန်းအလုပ်သမားတွေဖြစ်ကြပါတယ်နောက်တစ်ခုကတော့ကိုဒီတော်လိုင်းရေးကျွန်တော်စစ်တီရဲဘော်တွေပေါ့နော်ဒီဟာတွေလည်းသတိထားရမှာဖြစ်ပါတယ်ယောဂဘုရှိတဲ့မြစ်ချောင်းအင်းအိုင်တွေမှာငားများတာရေကူးတာလှေလှော်တာစတာတွေကိုပြုလုပ်တဲ့သူတွေနဲ့တောတွင်းမှာစခန်းချနေတဲ့သူတွေမှာလည်းယောဂကုသနိုင်ကြညာတော်တွေ့ရပါတယ်တဲ့เนาะဒါကြောင့်မလို့ကျွန်တော်တို့ကမ့်ထွက်တာတော့တော်တွေမှာကမ့်သွားတော့သတိထားရမယ်เนาะတော်တွေမှာနေတဲ့ကိုယ့်ရဲ့တော်လိုင်းရဲဘော်တွေလည်းသတိထားရမယ်เนาะဒီခေတ်မှာဆိုရင်တော့เนาะမြို့နေကလေးတငယ်တွေမှာလည်း Leptospirosis ယောဂါတွေကုသဖြစ်ပွားမှုတို့မြင့်တက်လာတာတွေ့နေရပါတယ်တဲ့เนาะဘာလို့ကျွန်တော်မိုးလေးပါလေးယွာသွားမယ်ရေပါကြီးသွားမယ်ရေဆက်ဆက်ရှိတယ်ဆိုရင်အဲ့ဒီမှာကလေးတွေပါတွေတွားပြီးတော့ဆော့တယ်ဆိုရင်ဆောနာပြောတဲ့ဒီတရိတ်ဆန်တွေကနေတဆင့်ဒီကလေးတွေစီကိုဆောနာ Leptospirosis ယောဂါကုသဖြစ်ပွားနိုင်ပါတယ်ကဲဒီတော့ယောဂါကာကွယ်ရေးနည်းလမ်းတွေကဘာတွေရှိမလဲတဲ့
ဒါတော့ရှင်းပါတယ်အထက်ကယောဂကူးဆက်တဲ့နီလန်တွေကိုရှောင်လိုက်ပေါ့ဗျာတရိစံတွေရဲ့အညစ်ကြေးတွေနဲ့ယောဂပိုးတွေရှိနေတဲ့နည်းညစ်ချောင်းအင်းအိုင်းနော်ရေအိုင်းတွေမှာငားများတာရေကူးတာနော်ရေထဲကိုဆင့်စော်တာမျိုးမလုပ်ပါနဲ့တဲ့နော်ယောဂပိုးကူးဆက်ခံထားရတဲ့တရိစံတွေကိုကင်တွေထိတွေ့ခြင်းကနေရှောင်ကျင်ရမယ်ယောဂပိုးရှိနေနိုင်တဲ့ရေနဲ့မြေကြီးတို့ကိုလုပ်ငန်းသဘောတဘာဝအရာထိတွေ့ကင်တွေရတဲ့အခါမှာလဲအကာအကွယ်ပစ္စည်းတွေလက်ရှိဖနက်တွေနော်အသုံးပြုပြီးတော့ဒါလုပ်ငန်းခွင်ဝင်ရမယ်ကဲဒီတော့ယောဂကူးဆက်တာသိပြီကာဝရာသိပြီအဲ့တော့ဘယ်လိုကုသမလဲဘယ်လိုကုသမလဲဆိုတော့ယောဂအစပြိုးတဲ့အချိန်တွေမှာဒေါစီစိုက်ကလင်ဒါမှမဟုတ်ပနက်စလင်ဒါမျိုးပူပရိဇီဝเนาะအန်တီဗိုင်ရိုတစ်တောက်ဆေးတွေကိုဆရာဝန်ညွှန်ကြားချက်တိုင်းတောက်သုံးခြင်းနဲ့ကုသနိုင်မှာဖြစ်ပါတယ်ယောဂလက္ခဏာပြင်းထန်တဲ့သူတွေမှာတော့အကျော်တွင်းကိုပရိဇီဝဆေးတွေအန်တီဗိုင်ရိုတစ်တွေတွင်းပြီးကုသရမှာဖြစ်ပါတယ်လက်ပတိုစပိုင်ရိုစီယောဂဖြစ်ပွားကြောင်းတန်လျာရှိပြီဆိုတာနဲ့နိစ္စရာကျန်းမာရေးဝန်ထမ်းတွေကိုเนาะကျန်းမာရေးစည်းကမ်းတွေကိုချက်ချင်းဆက်သွယ်အကြောင်းကြားသင်ပါတယ်တဲ့ဒီအရဆိုရင်တော့အားလုံးဒီ lepto spirosis ယောဂနဲ့ပတ်သက်ပြီးတော့ဒါအားလုံးသိသွားမယ်ထင်ပါတယ်အားလုံးဒီယောဂကိုလည်း gyu site ဖို့လိုပါတယ်အထူးသဖြင့်ကတော့ဆောနောမိုးရွာသည်လို့အချိန်ပါပေါ့နော် gyu site ရမယ်ဆောနောမိုးလည်းရေကြီးတဲ့အချိန်နော်မိုးများတဲ့အချိန်မိုးရွာတဲ့အချိန်တွေမှာလည်း gyu site ရမယ်ဆောနောအထက်မှာပြောခဲ့တဲ့ရေနဲ့ထိဆက်ပြီးလုပ်ငန်းဝင်ဝင်ရတဲ့လူတွေလည်း gyu site ရမယ်နော်ဒါလို့ဆိုရင်တော့ကျွန်တော်တို့ရလောက်ပြီးထင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစစ်အာဏာရှင်စနစ်ဆိုးအောက်ကနေအမြန်ဆုံးလွတ်မြောက်ကြပါသည်ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေဗျာကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်ရေတော်ဘုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာကျွန်တော်နာမည်ကကောင်းတန်ပါတော့ဟိုကကျွန်တော်2021ခုနှစ်3လပိုင်း25ရက်နေ့လာကျွန်တော်စီရီယံလောက်တာပါနော်ဒါကျွန်တော်ရဲ့စစ်တပ်ကတော့အဲဒီမှာ IG ကို14နှစ်9လကျော်ပါပြီပေါ့နော်အဲကျွန်တော်ကဒီ2005-2006မှာဒါကျွန်တော်10နှစ်အောင်နေ10နှစ်အောင်မြို့ဒါကျွန်တော်ဟိုဘုံမှာရှိရဲ့ဟိုကစစ်တပ်ကတော့တက်ကပါပေါ့နော်အဲအနေနဲ့ကျွန်တော်ကျောင်းဆင်းတော့ကျွန်တော်နေပြီးတော့မှ9နှစ်နေပြီးတော့နေမှကျွန်တော်မကွေးတိုင်းမှာတောင်းတက်ဆောင်နေနောက်ပြီးတော့ဒီနောက်ဆက်ရှင်မှာကျွန်တော်ပကူကြောက်တာပေါ့နော်အဲ့ဒီကကျွန်တော်ကျွန်တော်စီရီယံလောက်တာပေါ့နော်အာနာမသိငင်နေရဟိုစက်တက်ထဲမှာရောက်နေကြကျွန်တော်တို့ကသဘောကျရေလို့မပေါ့ဘူးနောက်စက်တက်ထဲဟိုရောက်တဲ့ဟာလည်းဒါအကြောင်းကြောင်းပေါ့နော်ဒီဇယ်အောင်တဲ့ချိန်မှာကိုလို့ချင်းနေဟာကိုလို့ဖို့တော့ကိုကျွန်တော်ဟိုထောက်ကမ်းမှုလာရခက်ခဲရှိတယ်နောက်မှကြာစုခက်ခဲကြောင်းဒါဟိုမျိုးစက်တက်ထဲဝင်ငိုင်းရတော့ကျွန်တော်ဝင်လိုက်တာပေါ့နော်အဲ့ဒီချိန်မှာလည်းဒါကျွန်တော်စဉ်းစားပြီးသားငါဟိုသူတို့စာရုပ်ရှိရဲ့ဗျာအော်မသိဘူးပေါ့နော်အဲဒီတော့စာချုပ်ကအစင်ဟိုတကယ်လားဟိုဘယ်လိုပြောမလဲအလိန်လားအမှန်အတိုင်းစာချုပ်နဲ့တွေ့ရလားပေါ့အဲ့တော့ကျွန်တော်မသိဘူးငါ10နှစ်ပြည့်ငါထွက်ခွင့်တင်မယ်ရအောင်လို့တကယ်လည်းတင်ခဲ့ရကျွန်တော်ဒီ10နှစ်17နှစ်မှာကျွန်တော်ထွက်ခွင့်တင်ဒီရိတ်တစ်ခါတင်တယ်နောက်ပြီးတော့အဲ့ဒါလည်းဘာမှအကြောင်းပြန်နိုင်တာမရှိဘူးနောက်ပြီးတော့ဒီ2020ကျွန်တော်ဒီဇင်ဘာမှာတစ်ခေါက်တင်တယ်ကျွန်တော်အဲတင်တဲ့အချိန်မှာအဲ့ဒါတော့ကျွန်တော်ဟိုဟိုယုံနေပြီယုံရုံတကြီးတင်တာပေါ့နော်အဲ့တော့ဘယ်နည်းနှောင်းနှက်စတဲ့ကြောင်အာသိနေအောင်အဲ့တော့အစိုးရကကျွန်တော်တို့ဖိနေမှုတွေအများကြီးပဲနော်အစင်တန်းခွဲကြတာတွေနောက်ပြီးတော့ခွဲကြမှုတွေအများကြီးပဲဗျာအဲ့လိုမျိုးတွေရှိနေစတဲ့ချိန်မှာအာသိပြည့်ချိန်မှာပိုဆိုးသွားပါနော်အဲ့ဒါတွေဟို2010ကြီးကဘာမှမဟုတ်ဒီတိုင်းပဲသွားနေကိုယ်လည်းဟိုကပေါ့လက်စိပိတ်နားပိတ်လည်းပါခဲ့တာပေါ့နော်အားလုံးကြီးဘရိတ်မရှိတော့တာဘယ်မှာစပွင့်လာရင်နားအောင်ဆက်မစပွင့်လာဟာအဲ့လိုလူတွေကဟိုတရိုင်ကလုံးပေါ့နော်ကျွန်တော်တို့ပါမယ်တရိုင်ကလုံးကဘာဖြစ်လာလဲဆိုတော့ဟိုတိလာရပုံပြီးအမြင်နဲ့ပွက်လာတယ်။နောက်ပြီးရှင်ဟိုအလုတ်ကန်ခွန်းနဲ့လည်းအများကြီးတိုးတက်လာတိလာ။ဆက်တဲ့တော့အခုချိန်ကြီးရှိတယ်။ဆက်တဲ့တရထွက်လို့ရှိရှင်။ဘာမှမလုပ်စားလို့မရတော့ဘူးကွာဆိုတော့ကောင်းတယ်ရှိတယ်အခုချိန်ကြီး။ကျွန်တော်တို့ရော item မပေါ့မပါဘဲနဲ့ဟိုကိုယ့်ဘက်ကိုလည်းစိတ်ဝင်စားလေးလာပါတော့ဒါနိုင်ငံကြီးဟိုလုံလုံကြီးလေးလာမဟုတ်ဘူးမသား။တည်င်းတွေကိုစောင့်ကြည့်တယ်။အဲ့လိုမျိုးနေခဲ့ရပါတော့။ပြောင်းလေပြောင်းလေတော့ပြောချင်တာ။အဲ့မှာကျွန်တော်တို့ကအကုန်လုံးမိလာအချိန်မှာအခု2021ကိုလည်းမိလိုက်တယ်ပေါ့။ကျွန်တော်တို့ဒီ NLD ဆော့လိုက်တာမှာကျွန်တော်တို့စစ်တပ်ထဲမှာစပြီးတော့တွဲဆွဲလာကြတယ်။နောက်ပြီးရင်ကိုယ်သဘောမကျတော့မကျတာသူတို့အရန်ကြောက်တဲ့အချိန်မှာဘာလို့လဲဆိုတော့ခုပြဿနာလည်းဟိုမကျေနပ်တာတစ်ခုခုဖြစ်လာခဲ့ပြီဆိုတော့ရှင် Facebook ပေါ်တင်ရတယ်။အဲကြရှင်အဲ့ဒါကိုသူတို့ကအတင်မခံဘူးအရန်ကြောက်တယ်။အဲ့တော့ကျွန်တော်တို့ကသိတယ်ဟိုပို့ပြုတ်ခံစားရတော့ဒါဒီဟိုဒီမိုကရေစီပေါ့ဒါငါတို့လွတ်လပ်လပ်ပြောလို့ဆိုလို့ရတယ်လို့ကံကြီးရဆိုတော့ဟိုပို့သိအောင်တာဝန်ပိုင်းတော့တာဝန်ပိုင်းတစ်ပိုင်းပေါ့နော်။ဒါ
အဲ့မှာကိုကမှန်တယ်လို့ရှိရှင်ကိုကပြန်ပြောလို့ရတယ်မှားတယ်လို့ရှိရင်လည်းဟိုကိုပြောလို့ရတယ်ဟိုမတရားအိမ်နေဝါဘူးเนาะအဲ့ရှင်အဲ့ရှင်မှာအဲ့တော့သိရတယ်အဲ့ရှင်မှာဒီ2021မှာအလားသိမ့်မယ်လို့ကျွန်တော်တို့ကဟိုအလားကြီးအဲ့လိုမျိုးသိမ့်နိုင်မယ်လို့ကျွန်တော်မထင်ဘူးဒါပေမဲ့ဖြစ်တော့မယ်ဆိုတော့သိတယ်တခုခုဖြစ်မှာပေါ့เนาะဘယ်လိုမျိုးလုပ်မလဲဆိုတော့ကျွန်တော်အဲ့ဒါကိုအဲ့ဒါကိုမသိတာပေါ့เนาะဘာဖြစ်လဲဆိုတော့ဒီရောက်ကောက်ပြီးသွားတဲ့အချိန်မှာမဲပဲမဲစင်းတွေပဲပြီးသွားတဲ့အချိန်မှာအတန်နဲ့တော့ထွက်လာပြီအဲ့ရံကုန်တိုင်းမှာထားပေါ့ရံကုန်တိုင်းမှာသူချင်းရန်ကုန်တိုင်းမှာရှိတဲ့တက်တွေပုံမှာဆိုနှစ်ယောက်နှစ်ယောက်စီလုပ်ပြရတဲ့အတိုင်းမဲဆင်းလုပ်မှုဆိုပြီးတော့ဒီဟိုအဓိကဆိုတော့မဲဆင်းစစ်မှာဆိုပြီးတော့လုပ်တာဒါပေမဲ့မဟုတ်တာသူတို့ကျူရီပြင်ဆင်တာတော့ဟုတ်တာအဲ့လိုမျိုးကတော့နှစ်ယောက်နှစ်ယောက်လုပ်ပြရတယ်အဲ့လိုပြန်လာလို့ရှိရင်ဟိုအဲ့လိုရန်ဆင်းတက်တဲ့လူတွေကဟောတော့မသိမသားလေးပြောတော့နော်ဒါမဲဆင်းကလူတွေထပ်နေရတယ်ရောမားတယ်ရောအဓိကသူတို့အဲ့ဒီမဲဆင်းမားရဲ့ဆိုတော့အကြောင်းပြတယ်လို့အဲ့လိုမျိုးဟောဘူးဟိုကလည်းတက်တဲ့လူတွေဆိုပြန်ရောက်ဖို့တော့အဲ့စကားလေးဒါ2021မြောက်ပြီပေါ့2020ဟိုရေကော်ပီးကာလာပဲရှိသေးတယ်။အဲ့ကျတော့ကျွန်တော်ကတည်တယ်။ဟိုတည်ရဆိုတာဟိုတခုလောက်တော့မတော်တည်တယ်။လူမျိုးကြီးအဲ့ဒါတင်းမလို့မတင်ဘူး။ဖေဖော်ဝါရီလကျရောက်တော့ဟိုကျွန်တော်တို့မနက်3:00ကျတော့လာပြီပေါ့နော်။အားထားတာအိုတာဖုန်းကိုစတန်ပါလာပါ။ဘာဖြစ်လာလဲပေါ့။အဲ့ဒါပြောတော့ကျွန်တော်တို့လည်းတည်ရတယ်အောင်ဘယ်လိုပဲဖမ်းလိုက်ဖမ်းလိုက်ပြီ။အာမဟုတ်ဘူးမဖြစ်နိုင်ပါဘူးဆိုပြီးအဲ့လူမျိုးကြီးကျော်ကနေနေတာတကယ်တော့ဖြစ်သွားတာ။ကျွန်တော်တို့ကတော့အတက်နေတာဘာမှမဟုတ်သေးဘူးကအချိန်ကာလမှာအချိန်မှာအချိန်မှာတက်လို့ရောက်လာတယ်သူကဒူဝါမူးလို့နောက်ပြီးတော့ဒီတန်မွတ်ကိုပြောတာပေါ့နော်အဲအချိန်မှာအင်တာနက်ကလည်းစဖြတ်တယ်အင်တာနက်ကစတက်လိုက်ပြီးဟိုတနာရီလောက်ကျွန်တော်တို့ခန်းဆွေးလို့ဒါဒီလိုမဲစင်းကြောင့်သူတို့အာဟိုထိန်းတာမဟုတ်သိမ့်တာမဟုတ်ဘူးလားသူတို့အဲ့လိုပဲအဲ့ဒါရာဟိုကျွန်တော်ကဒီအခွဲလေးထဲမှာ7နှစ်လောက်နေခဲ့ပါညာဒါသူတို့လွယ်လွယ်နဲ့ဒါထိန်းနေဆိုတော့ဖြစ်နေတယ်ပြန်လည်းပေးစရာအကြောင်းမရှိဘူးအဲ့ဘာဒီမို့တည်ရဲ့အဲ့ချိန်မှာအဲ့အနေနဲ့သူတို့ဇီဆန္ဒပြဝေးပဲဖြစ်သွားအောင်နော်စဖြစ်ပြီအဲ့မှာစပြီးတော့နေပြီးတော့ဗာညတ်တက်ခါတူရင်တို့တည်ပါတည်ရရပါအဲ့ချိန်ကျတော့ခေါင်းထဲကဘလို့လင်းနေလဲဆိုတော့ဘယ်လိုလဲဆိုတော့ဗာလဲဒီတခြားတပ်ပါတီဘယ်လိုပါလဲမသိဘူးကြာအဲ့ရပြစ်တာကညာလင်းတာအဲ့နေပြီးကျတော့တရင်နဲ့ဆူဆူဆူနဲ့နောက်အမှဒီကညာလိုက်မန္တလေးမှာဟိုဂျေဆင်တို့နောက်ပြီးချင်းဘူရန်ထုံးလာလိုက်အဲ့အဲ့ကောင်တွေဖြစ်တယ်ဗာမဖြစ်တော့ဘူးနောက်ပြီးတော့ဘလို့ဆိုလဲဆိုတော့ဗာကျွန်တော်နောက်ဆုံးကျွန်တော်ဖေးလို့ကြည့်တဲ့အချိန်မှာအဲဗီဒီယိုဖိုင်တစ်ခုတက်လာနှစ်ခုပေါ့နော်ကျွန်တော်မှတ်လိုက်ရနှစ်ခုတစ်ခုကတော့ဒီနိုင်ငံရမှာရှိပြီတာမှမသိဘူးအဲအင်ရှစ်ကိုထွက်ပြီးတော့ဟိုဆက်ဆောင်နေချိန်မှာဒီကားပေါ်တဲ့တန်းတက်ပြတာခေါင်းအထိတိတ်သွားတယ်ဟာတော်ကြီးကိုကျွန်တော်ညွန်နဲ့ညွန်ကကြောက်ကြောက်သွားတယ်ဗျာဟိုကြောက်တယ်ဆိုတာဟာဒါတော်ကြီးကိုဖြစ်တင်မှာမလုပ်တင်ဘူးနော်နောက်တစ်ခုကျတော့အဲမှာဒီကျမ်းမာရေးဝန်ထမ်းတွေပေါ့ဟိုဘယ်လိုပြောမလဲဘရာကြီးကအခွင့်အရေးပေါ့တနတ်တင်နေထုတ်တာကျွန်တော်အဲ့ဒီဗီဒီယိုဖိုင်တွေ့တော့ဟာအဲ့ကျွန်တော်ဖြည်းဖြည်းကျွန်တော်ဆုံးဖြတ်တာဟိုဘယ်မှာစဉ်းစားနေလို့ရှိသေးလဲအဆုံးမကျတော့ခိုင်မှလိုက်ပါဘယ်မှာတော့ပြောတိုင်တော်လည်းမရောက်ဒီကိစ္စတိုင်မယ်ကျွန်တော်ဟိုကတက်လာတက်ပါလေအဲ့ဒါနဲ့ခုပေါ့စဉ်းစားနေတယ်တကယ်ချင်းကြာကူညီကြောင်းတော့မလို့ဟိုအကြံဉာဏ်လို့ပေါ့ငါဘယ်လိုလုပ်ကသူတို့ကလည်းသူတို့ကထပ်လို့ပဲပြောနေတယ်ဒါပေမဲ့ဘယ်လိုဘယ်လိုသွားဘယ်လိုနေရမသိဘူးဘယ်မှာနာနဆက်ကိုပါတော့သူကလည်းနဆက်နိုင်နေမှာကျွန်တော်စတာအဲ့ဒီတိုင်ကမှကျွန်တော်ပြဿနာတက်သေးတယ်ဘလို့တက်လဲဆိုတော့ဒီတက်ထရကောက်ပူပါပေါ့ကျွန်တော်တက်ထရတူသွားတယ်အဲမျိုးလေးကိုဟွာသွားကြချင်ပါကျွန်တော်ဟိုမှာအရင်အဲ့လိုမျိုးဗီဒီယိုတွေရတွေ့ရချင်ပါအဲ့လိုမျိုးဟာဒီမပြစ်နေလို့အပေါ်လည်းမထောင်ပြလို့ရတယ်နော်ကိုပြမထိရတက်ထရဆိုတာအရှင်းလို့ချင်းအဲ့လိုပြောချင်ပါကျွန်တော်လည်းနောက်တစ် next line တော့တစ်ဆင့်ကြီးရလူကပြောင်းမင်းကဘာပြောရလဲကျွန်တော်ဟိုဇာတ်ကူမင်းတို့ပေါ်နေရဟိုတက်စာမရှိဘူးရပါတယ်ရအဲ့ကျွန်တော်ပြတ်တယ်ဟိုမဟုတ်ဘူးလို့ကျွန်တော်တို့ကနိုင်ငံကဝဲမှာပြည်သူကဝဲရမှာဒီကိစ္စပြည်သူပြည်သူရုပ်တက်တာဆိုတာမဖြစ်လည်းဖြစ်တယ်ကျွန်တော်အဲ့မှာခိုးတော့ကျွန်တော်လည်းပြန်ထိုးလို့ရတာရှင်းလို့ရှင်းကျွန်တော်ကအစီအစဉ်ဆွဲကြတာရှိရတယ်ကျွန်တော်ကအဲ့ချိန်ကပြန်ထိုးလိုက်ရင်ကျွန်တော်ဒီညောင်ရောက်တော့ဘူးရှင်းပါနောက်ပြီးအဲ့နဲ့ကျွန်တော်၃កောင်ထိုးလိုက်၃កောင်အဲ့နောက်တစ်កောင်ပြန်သွားတယ်ဘာမှမကျေနပ်ဘူးနောက်တစ်កောင်ထပ်လာထိုးတော့မှမရ၃កောင်ထိုးတော့နောက်ဆုံးတစ်កောင်ဓာတ်နေပါပါကျွန်တော်ဓာတ်နဲ့ခုန်ဘူးအဲ့ဂျားရဲ့ခွန်ကိုဝင်တောင်းမှာတော့ကျွန်တော်လည်းပြန်လို့ချင်နေတာရှင်းလို့ရှင်းဒါပေမဲ့အာဒီကောင်နဲ့ကျွန်တော်တို့သွားမယ့်လမ်းကြောင်းနဲ့မတူဘူးလေအားအရကျွန်တော်ပို့ပြောတာအာဒီမှာနေလို့အစီအစဉ်ပြီးတော့မထောက်မရဘူးပို့ပြောအာကျွန်တော်ဒီ25နေမထွက်တာ325နေကျွန်တော်ဆက်လာပြီးတော့မှဆက်လာပြီးတော့ရှင်းလောက်နေမှာကျွန်တော်ဒီလိုလိုမျိုးဆင်းထွက်လာပြီလားအဲ့ဒီခုလိုတော့ဘယ်လိုဆိုလဲထဲမှာနေနေတော့ဆင်းရှင်ပြီးတော့မှထွက်လာလို့ရတယ်အဲ့လိုမျိုးကျွန်တော်အာခုနောက်ပိုင်းကျွန်တော်တို့လူကြုံရတာလို့လူကြုံရတယ်ဥပမာလို့ပြောတာဒါပေမဲ့အဲ့ဒါလေးကောင်းတော့ကောင်းတော့ဘူးနော်ဟိုပို့ပြောထိတ်ကြောက်လို့ပို့ကောင်းလာရဲ့ဟိုကျွန်တော်ကလည်းထွက်လာကြတာစားတယ်တော့ချက်ထားလိုက်ဘယ်လိုနေရာမှာသွားပြီးတော့လုံလောက်နေရလဲမသိဘူးအဲ့လိုမျိုး
အဲ့လိုခက်ခဲရအများကြီးကြုံတာဒီကောက်ပြန်မိပါဘူးကြောက်တယ်လက်တော့အဲ့လိုရှိတယ်အများကြီးဆက်တယ်ရှိတယ်ကဒါပေမဲ့ကျွန်တော်ကိုယ်တိုင်ကြုံခဲ့တဲ့အခက်ခဲကိုသိတယ်အဲ့တော့ဘယ်လိုမျိုးကုညီပေးတာကျွန်တော်စဉ်းစားစဉ်းစားနေကျွန်တော်လည်းဟိုအတိအကျတွေလည်းဟိုကျွန်တော်စီစီရချင်းနဲ့တွေ့ပြီးကျွန်တော်တို့ဒီပြည်လူပတ်တယ်ပေါ့နော်ဒီမှာမှာကြည့်ရအောင်ပေါ်လာပြန်နေတယ်ဘယ်လိုမျိုးပေါင်းဆောင်ပေးနေလို့ဒါစီရီယယ်လေးဟိုဆက်လာမယ်ဆိုလို့ရှိရင်ဒီလိုမျိုးချိတ်ဆက်တာလေးဟိုဒီဘက်ကိုလိမ္မာနေပို့ဆောင်ပေးလိုက်အဲ့လိုမျိုးကျွန်တော်ပြောပြနေတယ်ဒီဘက်ကိုရောက်ပြီးဒါဒီဘက်ကိုလိမ္မာနေပို့ပေးလို့နော်ဆက်ပြီးတော့ဆက်ထားတာဒေါ်တော့ဒေါ်ရဲနေတယ်ဆိုရင်ဒီကြောင်းနေစိတ်ရရှိတယ်ဒါပြန်မိပြန်ဆိုလို့လည်းဒါပေမဲ့ဒါကျွန်တော်ခွဲပြီးပြတ်တယ်ကိစ္စကိုယ့်ရဲ့ကိုယ်ပိုင်ဘဝနဲ့ကြတော့ဘာဖြစ်ပါလဲဆိုအချိန်မှတတ်ရှူပါစားဝါရီကကျွန်တော်ဟိုမကြားနေတဲ့အတိုင်းမကြားဘူးဟိုမမြင်နိုင်အမြင်ရတော့နံပါတ်ချက်နောက်ပြီးတော့ကျွန်တော်တို့ကိုဘာဝနာပါလေကိုဘာဝနာပါကိုလိုပါမရှိဘူးဟိုရှင်းပါကမလို့ရှင်နဲ့အိတ်လို့ရလွတ်လပ်သွားလုံးဝအဲဒီမှာစက်နေတော့ဒါမျက်စိပိတ်နားပိတ်ပါးစပ်တော့ပိတ်ပြီးအကုန်လုံးဟိုဘယ်လိုပြောမလဲကျိုးဆွေးရကနေရမှာလို့ဒီကက်ဟိုထွက်ချင်ထွက်လိုက်ဟိုသူ့လူကြောက်လဲငဲနေရရှိရရှိရအောင်ဒါပေမဲ့ဟိုအဲ့လိုကြီးငဲတယ်မတန်ဘူးကြာဒါဒီတိုင်းကလုံးဝတော့ညုံမုန်းနေတယ်လောကလည်းဒါပြန်နေတယ်ပြန်ပြီးတော့နာနာကနာမဆက်တတ်မဟုတ်ဘူးပြန်လာအဲ့တော့ကျွန်တော်အနေနဲ့တော့ကျွန်တော်တက်ခက်နေတော့ဒါကျွန်တော်ရွေးချယ်ခဲ့တဲ့အမှန်နဲ့နောက်ပြီးတော့ကျွန်တော်လွတ်လပ်တဲ့ဒီလိုထိုင်လို့ကျွန်တော်လုပ်လာလို့ရတယ်ကိုလို့ထိုင်လို့ရတယ်မှားတာဘောမှားတယ်မှန်တော့မှန်တာပြောပါမရှိဘူးအဲ့လိုမျိုးကခံတဲ့လူရှိတယ်နော်စေရေးပါတယ်သူကဟောဖြစ်တယ်အကြဆုံးများများနေတယ်နိုင်ငံရေးတကာမှာဆိုလို့ရှိရင်သူကဘုံကချင်ပါဗျာအဲ့လိုဖြစ်နေတယ်သူတို့အခုချိန်မှာသူတို့ပြန်လုံးနိုင်တာတစ်ခုနဲ့ဟိုလုံနေရတူတာသူတို့လက်ရှိဟိုဘီလူဘောက်မပြောင်းသေးရဒီတက်ထရီကသူတို့လက်အောက်ကဟိုနန်းစီရီယယ်ဒီပေါ့နော်အဲ့လိုတွေကသူတို့ဘာသာပြန်ဖြန့်နေလို့ဒါကျွန်တော်မြင်ဟိုဟောမှာသူကရှုံးနေနေပြီကပြီးသူတို့တို့ကသွားပြီးတော့ပြီးသူတို့ရဲ့ပြီးသူကိုလည်းသွားပြီးတော့စီရုံးလို့မရတော့ဘူးဘယ်သူမှမယုံသူတို့ယုံပြီးတော့မုန်းနေကြအဲ့တော့သူလက်ရှိလုံနေတာအကုန်လုံးကအပြင်ဝါရဖြန့်ဖို့အတွက်နောက်ပြီးအပြင်စီယုံမှုတက်ဆံလို့ရှိရင်တက်ထဲမှာကြံနေတဲ့လူတွေကိုသူတို့ပြန်ပြီးတော့ပို့ပြီးမထွက်အောင်ပေါ့နော်အဲ့လိုမျိုးသူတို့စီယုံနေလို့ဒါကျွန်တော်မြင်တယ်သူတို့ကလက်ရှိတအောင်မှနေနေတဲ့အကောင့်တွေဒီကောင်တွေကဘယ်လိုပြောမလဲမတွားရင်လည်းတွားတယ်တွားရင်တွားတယ်မှန်တာမှမသိဘူးနောက်ပြီးတော့ဒီကောင်တွေကဘယ်လိုထိန်းလာလဲဆိုတော့ဒီရက်တို့စေးလို့နေဟိုဒီတော့ဗျာရင်တော့အရက်ကိုမတောက်လို့ပြောရင်ဟိုခိုးတောက်ရတယ်အဲ့လိုပုံနဲ့ဒါပေမဲ့အခုကြောက်မဟုတ်ဘူးတက်တော့ဒီကောင်တွေအခုကပြင်ပြီးကြပါတော့เนาะအဲ့လိုပုံနဲ့ထားတဲ့အခါကျတော့ဒေါ်နီယာဟိုမိမေသမီးကိုရှောက်ပြီးတော့ဂျာလီယာဝင်မယ်ဆိုရင်မီရှုဖြတ်စီးရဲအဲ့လိုလေဒေါ်နီယာအခုပို့ပြီးလုပ်နေတာဘရော့စ်ဟိုကပြည်ဆိုကျွန်တော်တကယ်ကြီးရောက်သူတော့ပို့ဖြစ်သွားတယ်ဟိုဒီက်စ်တော့ဖြစ်လို့ဖြစ်ပို့ဖြစ်သွားတယ်သူကပေါက်တာပေါက်ခုတ်ပေါက်တာတော့ပေါက်သွားသူတို့ကမီရှုပဲစစ်တပ်ကမီရှုသူ့အိမ်ပါသွားတယ်ဒေါ်ကပို့ပြီးတော့ဒါမှမဟုတ်အဲ့ကောင်ကြီးကျွန်တော်သိရကျွန်တော်အဲ့တော့ဟိုတက်လာဟုတ်လားဘယ်လဲမီယာထုတ်မတက်လားဒီကောင်နာမည်တွေပါခင်ဗျာမင်းတို့ကြာမီရှုပါမီရှုပါလေစက်တက်ရှုတာသိရအကုန်တိုင်းပြည်ပြည်ဒါကြောင့်ပြောရဲဘူးအဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးဟာတွေကကြာတော့လေဒီသူတို့စိတ်နာကောင်းတယ်မသိဘူးဗျာဟိုကိုမီတာစုတွေကိုနေကြွားတော့မီရှုပါလားလေအဲ့လိုမျိုးကျတော့စိတ်နာကောင်းတယ်မသိဘူးအဲ့လိုမျိုးလူတွေစိတ်နာတော့မှဆိုးလို့လေဟိုသူတို့စိတ်တန်ပြီးတော့ဗျာပြန်ပြီးတော့ဘီလူဘောကူအဲသူတို့ပြန်ပြီးတော်လာမှာလဲကြောက်တယ်ကြောက်တဲ့အတွက်အခုလက်ရှိဘလိုမျိုးထိန်းထားလဲဆိုတော့ဟိုချုပ်ခါရံလွတ်ပေးတယ်အခုမှကြွားရဝင်ယူနော်အကုန်အဲ့လိုမျိုးလွတ်ပေးရရရက်သေးစားနောက်ပြီးမူးစေးပါစိတ်ကြိုက်တော့အဲ့လိုမျိုးလွတ်ပေးရအဲ့တော့ဘာဘာကြောင်းရလဲဆိုတော့တကယ်ဟိုနောက်ခုတူတွေ့အမျိုးအဲတော်လိုက်တစ်ခွက်နဲ့ဟိုရှင်ပြီးတော့တိုက်ပွဲဖြစ်ဆိုရှင်ဒီမိုးလေးဘာဖြစ်တာလဲဒီကြာဆုံးကြာများတာလေအဲ့အဲ့လိုမျိုးလာကြုံပါသူတက်ချက်လူလုံးပြန်ပြီးဝါရဖြတ်စေးရုံနဲ့အဆင်ရောက်နော်တကယ်တကယ်သာသူတို့ကခိုင်မာမှန်ကန်တဲ့ဒီအဖွဲ့ကြီးတစ်ခုပြုလို့ရှင်ဒါရမလို့ဘူးကြာသူတို့ကိုသူတို့မသူတို့အမားတွေလုပ်ထားရဲ့မတရားမှုတွေညှိနှိုင်းလုပ်ထားရုံနဲ့သူတို့ကိုလို့စီပေါ်တဲ့သူတို့ကဒီစစ်တပ်ကိုအတုံးချနေတာကျွန်တော်တို့လို့မြင်ပါစီကြီးဆိုရင်ဒါတော့တိတိနဲ့လို့ပါကြာရှင်မမသိတာအကြောင်းမရှိဘူးသူတို့မှလည်းသူတို့ရဲ့လက်တံရှိရင်ရှိတယ်သူတို့မှလည်းဒီထောင်လိုက်ကြီးဟိုဟာတက်တံနေရှိရကြာတိတိနဲ့ကိုလုပ်တာသူတို့တက်ပါဘာကိုကြိုးမျိုးကိုလုပ်တယ်လို့ကျွန်တော်ထင်လဲဆိုတော့အဲဒီဘီလူကောင်ဝဲတက်ဖွဲ့ရှိလို့ဇွာတွေကလိုဖြစ်တာပါလေဆိုတဲ့ခါဝင်ကိုပြတယ်နဲ့သူတို့ကကြောက်တာဘီလူကောင်ဝဲတက်ဖွဲ့တွေကိုတော်လိုင်းတက်ဖွဲ့တွေကိုအကြပ်ပတ်ဆိုပြီးတော့သူလင်းနဲ့ဟိုဟိုချင်မှုနဲ့ဆိုတော့အဲ့လိုမျိုးဝင်ကိုနှိမ့်နေတာဗျအဲ့လိုမျိုးလင်းနေတုံးတဲ့ခါကြောက်တာသူတို့
ဟိုအဖက်ဘက်ကပြောမှဆိုရင်စည်ရေးမှလို့အများရှုံးနေပြီဒီလေရင်ပဲတုံးနိုင်ဒီလေရင်ဆိုတာဒါရှင်းလို့ဒါပြပကြီးကျော်စစ်တော့ဒါထားတာဒီကိုယ်ကကိုယ့်ရဲ့ဒီပြီးလူလူကိုယ်နိုင်ငံမှာရှိလူလားလေရင်နဲ့ပြန်ပြီးဖြစ်တယ်ဆိုတာလူမဆန်ဘူးဗျာရှင်းလို့ဒါတို့အများဒီရန်ရှုံးနေလို့ဆိုတာကျွန်တော်ကတော့အမြင်နေတယ်နော်အခုချိန်မှာဘာကြီးအကျိုးရဖြစ်လာလဲဆိုတော့ဒီမှာကျွန်တော်တို့အရင်ကလူငယ်စုလို့ပြောခဲ့တဲ့ဒီအစ္စလမ်ဘာသာဝင်ညာအစ္စလမ်ဘာသာဝင်ကဘုရားဘာသာဖြစ်တဲ့ဟိုလူမျိုးတွေဘာသာတော်ဘာမဟုတ်တော့ဘူးကျွန်တော်ဒီမတရားမှုကိုတော်လှန်မယ်ဆိုတဲ့စိတ်ကိုယ်နဲ့အကုန်ပေါင်းစည်းသွားပြီအရင်ကမားခဲ့တဲ့အမားတွေကိုလည်းဟိုဒါလူပုဂ္ဂိုလ်တွေကြောင့်ဖြစ်ခဲ့တဲ့ဟာတွေကိုလည်းအားလုံးကနားလည်သွားပြီတွေးထုတ်ခဲ့ရတဲ့ပုံတွေနားလည်သွားပြီကျွန်တော်ပြောနေတာစီးလုံးသွားပြီဗျာဘာသာပေါင်းတော်လူမျိုးပေါင်းတော်အထူးမဲ့အကုန်လုံးစီးလုံးသွားကြပြီဒါဒါမျိုးတော်လှန်မှာဒါအရန်ဟိုဘာဖြစ်လဲအားရရတဲ့အချက်ဒါကျွန်တော်တို့ရဲ့အကောင်းဆုံးအကျိုးမြတ်ပဲဗျာနောက်ပြီးတော့ဒီအမှန်အမှားတွေကိုပို့ပြီးသိသွားကြပြီအဲ့လိုသိတာနဲ့ညာကျွန်တော်ဒီစစ်ကောင်စီရဲ့ရုပ်မှောင်ကိုပို့ပြီးပို့လွှင့်တာပြီအဲ့အတွက်ဒီမျိုးတော်လှန်ရေးကကျွန်တော်အောင်မြင်နေပြီဗျာဒီမှာပွဲသိမ်းဖို့ကျွန်တော်လည်းရှင်းလို့ရှင်းပွဲသိမ်းရမယ်ပြောရမယ်ဟိုလက်နက်ကန်တစ်ခွက်အများကြီးဒီမှာနိုင်ငံမှာစာမတဆုံးလက်နက်ကန်တစ်ခွက်အဲ့ဒီမှာဆက်တယ်အဲ့ဒါကိုနေရတယ်တိုင်းလိုက်စာမတဆုံးဆက်တယ်ဟိုတိုင်းလိုက်ရသူတို့ကဒီအင်္ဂလိပ်စာလာအကုန်လုံးကျွမ်းတယ်ဗျာဒါဗမာနိုင်ငံကဗမာစစ်တပ်ဖြစ်နေလို့ဒါသူတို့ကအကြီးဆုံးဖြစ်နေလို့ဒါဟိုနိုင်လို့ရဗျာဒီကောင်ရဲ့စာမတဆုံးပဲစာမတဆုံးနဲ့ဒီမန်ယူရဲ့အစံလုံးပဲဒါကျွန်တော်လို့ပြောခုဒါအခုမြင်သားနေရတယ်ဒီကောင်အကုန်တိုင်းရတော့ပြေမှုတိုင်းနေတော့ပြီးမွေးစေဝါရှင်းပါရင်မွေးစေဝါရောင်းနေဆိုဒီကောင်လည်းရောင်းနေတာဒီကောင်တရားပြန်အကုန်ထွက်နေတာအဲဒီဟိုဒီ BGF တွေနဲ့ပေါင်းနေဟိုမှောက်ဖို့လမ်းရောက်အကုန်ဒီကောင်တွေပဲလုပ်နေတာအဲပြီးရင်ဒီကောင်တွေကဟိုလူဘန်ပြီးတော့အဖမ်းပြတက်ဒီမှာဒီမှာနိုင်ငံရှိကျွန်းတက်တယ်အဲကျွန်းညီမနိုင်ငံအကုန်ပေါ်တယ်ဒီကောင်တွေပဲတုံးနေတာဒီကောင်အဲ့ဒါတော့မှသူကဒီရောက်ပြောတယ်ပစ္စည်းမဲ့ဒေါ်သားတွေပါပြောပြီးတော့သူ့အကျိုးစီးပွားတွေပဲလုပ်နေတယ်ဆိုတော့ဒါဒီဟိုနေကျွန်တော်ပြုတ်ကြမှာဖြစ်မှာဗျာပြုတ်ကြပြီဒီဟိုနေပစ္စည်းတွေကိုဒါကျွန်တော်တို့ဒေါ်လာင်းပြီးလို့ရှိရင်ဒီလိုညမှာတုံးအောင်လို့ပြန်တော်ရင်အများကြီးတုံးအောင်ဒီဟိုနေမီရှိုးရဲ့ရွာရှိရဲ့ဒီဟိုနေဖြတ်စည်းခဲ့တဲ့နေရာရှိရဲ့အဲ့နေရာတွေကိုပြန်တုံးအောင်အဲ့တော့ဒါကျွန်တော်တို့ဒီဟိုနေပြုတ်ကြမှာဖြစ်ဖြစ်တတ်ထဲမှာကြံနေလူတွေကဘယ်လိုပြောနေလဲဆိုတော့ကျွန်တော်ဒီခုညပြောကြရအောင်မလို့လို့ဗျာဒါကတော့မသိဘူးဘာလို့လဲဆိုတော့ဒီချို့လူကြတဲ့ရှိတာရောပြောလို့အချိန်အောင်ချိန်အောင်လိုက်ရတာအများကြီးပဲပေါ့ချို့လူလုံးချင်တယ်အဲ့တော့ဟိုထွက်လာတဲ့လူကြီးကတော့ရှိတယ်။အဲ့လူတွေကိုကျွန်တော်တခုပဲပြောနေတယ်။ဘာလို့လဲဆိုတော့ဘယ်ရောက်လို့လဲဘူးမရဘူးကြာ။ဟုတ်တယ်မလား။ကျွန်တော်ဒီဒေါ်လာကြီးစားခဲ့ရဆိုတော့လည်းကျွန်တော်ဒီမနေ့ဒေါ်လာကြီးစားမယ်ပေါ့ဆိုရုပ်လာခဲ့တာမဟုတ်ဘူး။တဖြည်းဖြည်းပေါ့စဉ်းစဉ်းသွားတာပဲ။စစ်တပ်ကလည်းအနာသိမ်းဖို့တို့လည်းဒုံးလိုက်ခဲ့တာမဟုတ်ဘူး။တို့တို့ကကြိုးရင်းစစ်နေတာ။ရွေးကောက်ဝင်မတိုင်နိုင်နေရ။အဲ့တော့ဟိုအထက်ကနေပြီးတော့ပြည်သူ့ဘက်ကိုကူးလာနေတယ်လို့လူကပြောဆိုရင်တော့ပြည့်စင်ကြ။ပြည့်စင်စိုးမချောက်ခတ်တိုင်းမှာကြာ။ဆုံးရရင်မစဘောဆုံးရဘာပြန်ထမစကားနေလို့ချိတ်စားကိုညမှာကိုညက်ခွက်အများကြီးပဲဒီလိုပန်းရှိရဲမမေ့ချင်ဘူးရှိရဲနောက်အများကြီးပဲကြာရှင်ကိုဒီလိုချင်ဘူးအများကြီးရှိတယ်ဘလူးဆိုကိုညီမှာအဲ့လိုမျိုးချိတ်စားကိုရအောင်ချိတ်စားဟိုဖတ်လာခဲ့ဟိုဆုံးရကိုပြန်သားဆိုင်ထွက်လာခဲ့ခက်ခဲရောကြုံတယ်စွန့်သားရမယ်ကြာတို့ဒီရောက်ရင်ဟိုဘလိုပြောမလဲညိုအေးဆေးနေရမယ်ဒါကမကရင်ဝေးနေအကကရတဲ့တတိယစားထွက်တဲ့နေရာဆိုင်အကကရှိတယ်။ဒါပေမဲ့ဟိုကိုစိတ်တက်တယ်တော့ပြောကိုဘယ်ပြောမလဲဗျာဘယ်ပြောမလဲအဲ့ဒါကျွန်တော်ပြောအပ်ခံတယ်အဲ့ဒါခံတာမဟုတ်ဘူးသူကဟိုလက်ကတက်တယ်ဗျာအဲ့လိုမျိုးဟာဟိုခံစားရတယ်။နောက်ပြောစဉ်းစားမှာဟိုကိုယ်ရှိနေတော့ပြီးတော့မိသားစုရှိနေတယ်မိသားစုရှိပြီးစဉ်းစားရှိသေးတော့ကျွန်တော်ပြောရှိသေးဆိုတာဒီငွေကြေးစီးတဲ့ဥစ္စာတွေပြောမှာမဟုတ်ဘူး။အကယ်လို့ကို GIP ဝါချင်မှာကိုသားသမီးတွေကအမင်းတို့မျိုးပြရာစစ်တပ်ကမျိုးပြရာဒီလူပီလူပီကိုတတ်ခဲ့တာလို့ရှိရင်ဘာလို့ဘယ်လိုဘယ်လိုမျိုးလဲလာပြအောင်ဗျာအဲ့လိုမျိုးဟာရစဉ်းစားပါတော့ဒီတတလုံးပီလူလူရဲ့ဒီအမုန်းကြီးမျိုးချတဲ့မျိုးခံနိုင်တော့တာသူအထက်မှာဆက်နေလို့မခံနိုင်တော့ try တော့ပြီးငါတို့လုပ်တဲ့အလုပ်ကငါတို့ကတကယ်ရောဒီတတ်မလို့ဆိုတော့ဘုံကနေညီလာပီလူလူကဝင်နေတာလားအဲ့ဒါတကယ်ဘေးကြအောင်မလို့ဗျာဒါပေမဲ့ကိုကိုပြန်တွေးဗျာပြန်တွေးပြီးတော့မှဟိုငါတို့မားနေတယ်ငါတို့အမှန်တော့ကိုကူပါမယ်အဲ့လိုမျိုးဟောပေါ့ဆုံးချက်ပြီးတော့ဒီဘောက်ကြည့်လို့ပြောရတယ်ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်
နှွေဦးတော်လိုင်းရေမှာခုရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှလည်းဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာပြီပဲ။အသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အဆင်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီအတွက်ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ညီဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်းရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ညီဦးတော်လိုင်းကြီးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ညီဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းကြီးအတွက်အသက်ပေးလှူခဲ့တဲ့ညီဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့နေ့NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လိုင်းရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါလေရီနဲ့ပြောကြည့်အစီအစဉ်ကိုပြန်လည်ရောက်ရှိလို့လာပါပြီဒီတစ်ရက်မှာပရိသတ်တွေအတွက်ဖိတ်ခေါ်ထားတဲ့ဧည့်သည်ကတော့မတ်မြန်နူကြီးပဲဖြစ်ပါတယ်ဒီတဲ့နောက်ကိုတော့ခေါ်လိုက်တာအားလုံးပဲပြောကြည့်ဟုတ်ပါပြီ။အဲဆိုလို့ရှင်နောက်တစ်ခုသိရှင်တာရှိသေးရဲ့။အခုတော်လိုင်းကလာမှာဆိုလို့ရှင်အနုပညာသက်တွေအများကြီးရွေးသိင်။ဟုတ်တယ်ဟုတ်တယ်။အဲ့ဒီလေးအများကြီးကြားရတယ်။ဟုတ်တယ်။အဲ့ဒါတည်းရာတို့အကတင်တာတို့အဘယ်စင်းနေရောင်းနေလဲ။ဘယ်တည်းလေးရံပေါ့ချာ။ဒါလေးတွေပဲဘလိုလေးဖြစ်နေပြီလဲဘလိုတွေ့ကြုံနေရှိလဲပေါ့နော်။အဲ့ဒါလေးလည်းပြောကြည့်ပေးပါဦး။အဲခဏတော့ပြောထားသလိုပဲစိတ်ကတစ်ခုခု occupy ဖြစ်မှရမယ်ပေါ့။မဟုတ်အားနေလို့ရှင်လူကတည်းကဟို emotion damage ဖြစ်နေ။ဟုတ်တယ်ဟုတ်တယ်။အဲ့တော့မအားအောင်လို့ပြီးတော့ဒီအခုချိန်မှာကိုယ်ရေအလုပ်လည်းမလုပ်နေရတော့အချိန်နေအလဟာတကုန်နေတယ်အဲ့တော့တခုခုတော့ကိုယ်အတွက် plus ဖြစ်အောင်လို့
อาจารย์ชิเมฮาริวเต็มผิดตาบ่เนาะพี่ก็ดิบัดมาย่องเนี่ยตัวมาเนเวลตี้ๆอ่ะนี่พี่อนุปัญญาရှင်นี่ชื่ออัตตปัญญาရှင်นี่ชื่อแล้วตัวเนี่ยนี่พี่เปลี่ยนหญ้าวีไปได้ตบบ่ดิไอ้ตัวเลยมันเนี่ยเต็มผิดแต่กิตติยาสุเต็มผิดแต่กิตติยาတော့ยังไม่จ้วงบ่เลยกูรันก็เลยยังไม่จ้วงนะแม้งงๆก็ได้ลุกขึ้นในหาเลดิโอดีมากูอ้านี่แล้วอ้านี่อยู่มาเปลี่ยนลงอ่ะบ่ลุกผิดแต่พี่ เสียมาหนูเรียนสิอาสุโลชิเอปงดูสวยปจีดิสวยผิดแต่กูว่ากูสวยยีซีดิเนี่ยอะไรจุดโตเรียจีบีอ่ะเต็มเลยเสียมาเต็มไปเลยดอกปงดูเลยสวยแต่ว่าเราบ่เนาะอะไรอ่ะไอ้ปจีเลยยังใส่เหมือนกันไอ้ปงดูโหไม่ใช่เต็มพี่ปงดูดีปงดูอีทว่าเราอย่างต่อเลยบ่เนาะเต็มมาเนี่ยมาแล้วสวยอ่ะจะดีมากว่าจะน่าโหซะสวยจีบัวหลุลิข้าแค่ว่าปงดูอีทคู่ทว่าเลยเชิงดูด้วยอ่ะดีเจเนี่ยพี่ เสียมาเต็มไปอ่ะโดนลุยายเลยว่าเทนเนอร์เนาะเพราะฉะนั้นกูบอกกูอีกเนาะปัจจุบันว่ามันสวยดอกเซรามาเรามาปงช่องพี่เอ็ดดูเนี่ยปะแต่แกสวยอ่ะลุชิกันไม่ใช่กูบอกกูยีซีเดียวจุดโตเรียดิยูจูบกันในพี่ว่าจีบว่าไล่สวยครับว่าเนาะเต็มพี่ว่าสวยพี่ดาวเสียมาตีว่าเราตุไล่พี่ว่าพี่ได้ใช่ไอ้เรามาแต่มีปงดูเต็มเช่นเนี่ยเสียมาดูได้ไม่เต็มไปอ่ะเต็มพี่ไม่สวยอ่ะไอ้ยันเลยพี่ยันเลยพี่ยันเลยพี่ว่าพี่เต็มพี่ดา เสียมาเต็มไปเลยอ่ะปัทมาองค์สวยละมาตู้เย็บปงมาตู้ปงเสียมาอาสาสงสวยเปล่าอีปงนี่จะปงชีสาสงสวยเปล่าเลยเราเสียมาเปลี่ยนว่าเราก็บอกกูเปลี่ยนอะไรสวยจีมาดูไอ้ปงจีมาดูเราไอ้ปงลีเปล่ามูเอ้ไอ้ก็บอกกูสวยแล้วปงอ่ะมาตู้ไปได้เดี๋ยวปงไหมแต่ไม่ไอ้ปงเสียมาน่าจะนี่แหละใช่ไหมเสียมาเปลี่ยนเปลี่ยนไปเปลี่ยนไปได้เหรอเลยอาสาสงเปลี่ยนเมียอะไรสักเสียมาเนี่ยดูยินเสียงเราผิดตัวนะเสียมา จะมาเปลี่ยนเปลี่ยนในหาเดียวบลูบลูเปลี่ยนไอ้ดอกมันมีอ่ะเดี๋ยวเราชูตรงชูชาเลยค่ะมาเลี้ยชูเพื่อตัวลูกมันต้องยังไหนชิ้นแล้วตัวเขาเนี่ยพี่เนี่ยเลี้ยวไปเลยเด้อละไอ้ชีว่าเราเปลี่ยนแล้วเอาไปเราไม่ต้องยังไหนไอ้ลูกซูมนี่ลูกมันต้องเปลี่ยนปงใส่จีซงอ๋อไอ้เราไม่ได้อ่ะพี่ไอ้ลูกจะมาเอาไปให้จะเปลี่ยนเปลี่ยนไปอะไรชีเลย กูบอกตากูอาซาอาซงนี่ดีใจสวยไปผิดอะไรไม่สุดมันทรีจ้าลูกมันยาลูกปงนี่ผิดตัวเอาไอ้มาเลยอะเสียดีเดียไอ้ปงมาปูด้วยมาตู้ปงเนี่ยกูทำหมดใช่ไหมเปลี่ยนไปหาเด็กแต่ต้องอ๋อแล้วสมมติเช่นเสียมันดุยาแต่ไม่ไปจีมาเล่าเสียลูกเปียวลูยาเปียวลูยาบอกที่มามาสวยผู้เราที่มามาสวยผู้เราสวยเก๋อ๋อก็อะไรที่ปงนี่สวยผู้เราจะน่าอยู่ผู้ทัศน์สวยนี่อะไรอย่างชีดีละใช่ก็มันแมวยาวใส่สวยกูว่าจีมูกับเปียว ไม่เอาไม่เอาใส่สวยกูว่าจีมูกับเปียวไม่เอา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 ไม่
ไม่รู้ล่ะสนใจจังเลยเราเปล่าเอ็มไม่รู้บ้างสนใจจังเลยไอ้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 ไอ
တယ်နော်စိတ်ကနှုတ်ပြီးတခုဆိုအရင်ခံစားလို့ရမယ်လို့လဲမြင်ရတယ်လीနော်အဲ့ဒါဆိုကောင်းမှာအဲ့လိုတခုခုကိုမြန်လုံနေတာလေအမှန်ကတော့အဲ့ဒါလို့လူတိုင်းလိုအပ်တယ်လीနော်အကောင်လုံးဒီကာလမှာအကောင်လုံးတခုခုကိုအာယုံစိုက်ပြီးတော့လေ့လာတာဥမာကိုဝါသနာပါတာပဲဖြစ်ကိုဘဝအတွက်လိုအပ်တဲ့ဝမ်းစာကိုဒီချိန်မှာဖြည့်ရမျိုးပဲဖြစ်ဖြစ်ကဒါဟိုလူငယ်တွေရောဟိုဥစားအကောင်လုံးလိုအပ်ပါတယ်ဒါကတော့ကျုံလို့ပြောပြလိုက်တာပါအဓိကတော့အလုံးရှိလို့အားနေအာနာတခုကကြတော့ခုနအာတခုကြောင့်ပြောရတော့တခါပဲဆက်ပြီးတော့မေးလိုက်အောင်မယ်ဒီအာတခုမှာတော့ကအဲ့ဗမာအကကလည်းအဲအရင်တော့ကလေးကထားမရှိဘူးဆိုအဲ့တော့ဆိုတော့ဟိုခက်ခဲမှပဲတော့ဘလို ड़ी ကျင့်ခဲ့ရတယ်အဲ့တုန်းကဒါမှန်တော့အဲ့ဒါလက်ဖို့တိုက်ပြီးကျင့်တယ်ပဲပြောမှာ3ရက်လောက်ပဲအချိန်ရလိုက်တာဘာလို့ဆိုတော့ဒါတော့ကြံအမိထုတ်မယ်ဆိုတော့ရက်စီစဉ်ဖြစ်သွားတယ်လည်းမထင်မှတ်ပဲစီစဉ်ဖြစ်သွားတယ်အကလေးပေါ့နော်ဒီ၄ယောက်အစုံကလည်းတခါမှမစုံဘူးသေးဘူးကျန်တဲ့သူတွေနဲ့2ယောက်တွဲ၄ယောက်ဒီ short film လေးတွေမှာစုံကြရရှိပြီမဲ့၄ယောက်လုံးအစုံမရှိနေဘူးဒီတော့လိုင်းရေးဖတ်ချက်မှာရှိနေတဲ့ကိုရီညီမ၄ယောက်ပေါ့အဲ့၄ယောက်စုံလုံးလေးမှာတခုခုလှုပ်ချင်နေဆိုတာနေစသွားတဲ့အဗီဒီယိုလေးပါပြီးတော့အဲ့ချင်တကြံသားလည်းနေရောတကြံအမီကွန်တန့်လေးတစ်ခုပေါ့အဲ့ဒါနေစဉ်းစားဖြစ်သွားတယ်နောက်ဆုံးကရမယ်ဆိုပြီးဖြစ်ကုန်တော့ဖြစ်မဲ့ဖြစ်တော့လည်းအဲ့ကရတဲ့ဟာအဲ့ကအတူကနည်းခက်တယ်ခက်တယ်ဆိုအရှိပိုင်းကတော့တကြံကားတော့ကိုယ်ရဲ့လည်းထင်တာလွယ်လွယ်လေးကြီးပဲကရမှာထင်တာအစပိုင်းကကျတော့လည်း
เขาทำกับบุตรต้องตามพี่เพื่อนมันด้วยนี่มีมาการในนี้ด้วยตัวเบี้ยวมันละแล้วก็เรามาการเดี๋ยวเราต้องตามพี่เพื่อนนอกไปกับบุคคลเด็ดดิสควอดิทายอะไรแบบบลูที่ลงอาจารย์หายมาการอะไรดูเอามาทายเยอะดูเท่าพี่ไอ้ยามาการอะไรที่มาละการเลยนอกไปเจ้าชายเนี่ยเจ้าชายเด็กเด็กเจ้าชายอะไรส่วนเดี๋ยวเราการอะไรที่มาละแค่เด็ดจริงนะที่มาจะเราลูกจุ้ยมาเดาเท้า จุ้ยมาเดาถ้าเป็นอะไรที่ได้มาคาร์ทเอาไปจริงแต่แค่ยังได้มาจุ้ยมาเดาได้ดอกพี่เอามาเลยแต่หนีไปส่วนพี่เหรอพี่เหรอชีอะไรมันหนีมิวเลยดูนี่เลยว่าน่าจะคุ้มยังหัวใจเนี่ยใช่เนี่ยเอาการหนีอะหนีมาเก่าเส้นปีเลยกว่าที่ไอ้นาวายหายมาชีอะไรจริงมาขนาดขนาดมาเราอยากอะไรเนี่ยอันไหนทำไมทอดตัวอะไรที่มาเส้นปีเลยทอดตัวพี่เหรอดีไปดูเรื่องอะไรที่ตอนแรกอยู่ที่เฮดเด ดีดูมีอนุปัญญาคู่ปลาเราอาเปียจ้าเลยส่วนดีเนี่ยเด็กเขาอามากันเป้าวันนี้เนี่ยอนุปัญญาเช่นแต่ดีกูทุกสิ่งที่มีเราปริศนาเลยพี่โอชาเลยตัวเปลี่ยนสร้างวันอารมณ์สงนามไม่มีความมุ่งสิ่งเนาะสงนามมีว่าโอเลี้ยงเราสงนามเนี่ยเราเลี้ยงเราสงนามมีอะไรขามาแล้วพี่โอชาเลยกูประกาศเรียลเลยเนาะแต่เมื่อไรแต่พ่อมาเลยอันนี้ประเดี๋ยวดีวิชาเซมุนเนี่ยประเดี๋ยวมีปัญหาอะไรหายเลยด้วยใช่ไหม อันนี้ว่าเราอาจจะไปรอได้ทัวร์อะไรบ้างเนาะอุตส่าห์มาสบล็อกลิสต์แดนซี่คือปีที่เนี่ยมันจะกดรูชามันดีกว่าเนาะที่เอ็มลาวพี่โอชินารีพี่โอเมวิพามูเมตัยไข่บุเบตุรูบักกะอะไรพี่เนี่ยบ้างเนาะแต่เมื่อกูเรียร์แต่เมื่อกูเรียร์บักกะการรถถ่ายรถหูจีมาเร่หูมาแต่งตะคุบ้านเนาะดีอะไรแบบนั้นเนาะอันมันดีอะไรพี่ตัวอะไรครับผู้ที่ชนะก็ว่าไม่รู้ยังหูแบบ กูปั้นกาลาลงมาบ่เนาะที่ตอนนี้มันยังกาลาลงอ่ะลูกเป็นยามาสูรุษเช่นนี้เนี่ยไม่ได้เลี้ยงอะไรกาลาพี่เด็กบ่เนาะเออลูกเช่นนี้มีมามาลูกมีคู่เพื่อเด็กพี่เออลูกมีคู่พี่เด็กบ่เนาะที่ลูกมีโอ้ยังเลยยังยังจังนาเด็กบ่เนาะกูเอ๋กูเอ๋ต้องปั้นสมุนไพรมาบ่เนาะลูกมีหายจังนาเด็กข้าจะรอเออลูกเอ๋เดียวกันเลยพี่เด็กสิรอเออลูกกาลาเด็กลูกมีพี่ตั้งแค่เล็กกูมาสิได้ใจเช่นนี้เนาะลูกมีอายุได้สิรอเลี้ยงเลยเพื่
ปูบิ้วผิดตาจ้ะรอกูรีกูรีเนี่ยตัดดูอยู่ดูดีเลยเว้ยดูรีลงเปลี่ยนเอาได้เฉยมาผิดเด้ออ๋อตูรู้จ้ะรอลงดิลงเลยยาเด้งาจ้ะรอดิลงไม่ผิดเนี่ยอาแล้วมันน่าจะอูสุไอ้สิผิดเด้อะแล้วมันคายใจเปลี่ยนบิ้วเล่นอยู่ชุดได้เด้อมันดูว่าจะฉิงจ้าลูกสิตูรู้ลงมาหมดกูอาจ้ะจ้ะรอ งาดาลูกเขยได้ด้วยจำลูกงาเลี้ยงเปล่าลงเลยไอ้สิ่งเนี้ยเว้ยไอ้สิ่งเนี้ยเป็นชีวิตเด็กปีละครั้งจะตุลุงตัวฟีงานนั้นตัดดูอยู่ดูแต่ช้าปูวิดูข้าวอย่างเนี้ยดูมีอาชีพมาต่อเรื่อยคลีสูบูร้องเงยเรื่อยดูมีอาชีพตุลุงเรามาปูวิ่งยิงท่าจะงาดาลูกเพี้ยนเนี้ยสูบีกูบอกตากูบอกลูกลงสวยเนี้ยวันนั้นกูบอกกูเปลี่ยนส่งมาเลยใครจะกูบอกกูเว้ยกูบอกกูเป็นจ้าเลยเนี้ยมีอยู่เพี้ยนเนี้ยวันนั้นที่พักยาวเนี้ยดู
industry mahu, nengenau, nengen cina macam ni dia, hau nying biar me di industry tu, tu luar ni biar normalize lebih biar, bahawa macam pihat dulu lom ni dia hajar, di bawah macam orang di sini tu ane lu dah kata, yang nausha pihat, tak kaya lu pihat tu, no, tapi tapi pakai jar tu lu, oh tu lu malah tu lu dah kahne tu lu sih mabe so binhale baby yo, lili shubeh, tapi tak kaya jar, yang lom ni lom ni. โอเคcross pihak, kau ini tu dua show biro, lantau agan ni pihak leh dua leh dua leh cross pihak. Eh mahu leh dua alam you, nale pilu yare apa ini nale, lama kau ni lo mayare tu dia leh si, alam alam you, eh mahu nanti yang level yo, macam dua level yo lo kau lah, tapi saya cakap macam tu je, di dalam ini masa pawai pihak dah leh tu lu jom leh mayai ba, ngadu lu pihak lu mayai, eh motivation me. Okay. Biar eh dia sapa pihak tu. Eh, cina tu, nak tahu nasi tiga anak tadi ni cina apa aje cina tu, kui, nanya jauh ni bapa yang tia mahupun, nanya macam mana saya dia malu dah muda yau sudah tia, biar, kau bawa kupian senja apa, nanti tu macam yang kuantukan luaran sah ni, ni solusi ni dalam apa pun boleh yang kade,
ตอนนี้มาป่าวเองสุดที่เราลุลัดดันซาดีอาณาเชนดีมาแต่ยาเราปูแข็งอะไรลุยอะไรเนี่ยแบบที่เขามาแต่ยาเราปูมีนาวอะไรวะเนี่ยปลาลาวิกูเปียวเกเรกูชีทว่าเกเรฮารุอาช่องเรามาพิชิตกูจะก้าวดาวอยู่อ่ะมาลุลุบีได้หมดดิแล้วมาห้องลุชินไอพ่อมาดีนายเวแข็งวันเดียวตัวทูบีว่าดิลุบีนาลุบีเปียนลุงแม่สุดลุชิน ปุ๊บนะคือแบบลูกยังเชื่อใจได้ยะกูกูรายก็บอกกูไม่ใจอยู่ตัวแม่ไม่ตีหรอกมันก็ว่ากูตีอ่ะดิก็บอกเป็นทางงานอยู่เนาะลูกแบบคุณจะงานเปลี่ยนอะไรมันยิ่งลูกเชื่อมันไม่ใจที่ก็อาช่องเราไม่พิชิตกูลงในเนี่ยเขาแบบกูเปลี่ยนแค่เอ้ยเชื่อจะมาพิชิตอาณาเต็มบีร์ลิงอะไรจะมาสูปัตมาอุ้งสมองเนาะไอ้ไวก็รีสานอะไรใช่ไหมตัวลูกเนี่ยปัตตาเดอเราเดี๋ยวมันเลิกบุษย์อาณาเชื่อเนี่ยปัตตาเดมีดีอะไรแบบเดินทางไหนมาจอย
ော့တကယ်တကယ်မှာဆိုဒီမီဒီယာလောကမှာသူတို့ပဲအုပ်ချုပ်မှုတွေရနေရတယ်သူတို့ပဲကြီးစိုးနေကြတဲ့ဟာတွေအဲ့လိုတင်လိုက်ချင်အရန်အန်တယ်များတယ်ဒီနိုင်ငံရေးအခြေအနေတည်ငြိမ်သွားပြီးရင်တည်ချရဲကိုယ်တွေအလုပ်လုံးဝမရမှအပေါက်တွေကြီးပဲဘာပိုင်တာသူတို့တွေကြီးပဲပိုင်တာအဲ့ဒါကို risk ယူပြီးတင်ချရဲအဲ့တော့အရာကိုလည်းကိုယ့်ဘာကိုအတိတည်ရမယ်အားချောင်းလို့မရအောင်ဆိုပြီးအဲ့ပုံစံနဲ့ပဲဒေါ်လာကြီးမှာဆက်ပါပါဖြစ်တာပေါ့ကြားတဲ့အကြောတော့သူတို့ပေးရမူတီလည်းများတော့ငါတို့လို့ဖြစ်လို့မရโอเคပါဆိုတော့လေအဲ့တော့ကိုယ်လိုပဲပေါ့နော်ဒါ professional ဟို live တွေပြီးအလုပ်တွေပြီးအိမ်မက်တွေကိုစွန့်တဲ့လူငယ်တွေပေါ့နော်ဟိုတော့မှာလည်းရှိတယ်အများကြီးအဲ့လိုလူငယ်တွေကိုဒါကိုယ့်ရဲ့ဟိုဖြတ်ဖြတ်တန်းနေရတာနဲ့ရှင်ပြီးတော့ဒီကာလမှာဘယ်လိုမျိုးအပိစကားမျိုးပေးခြင်းလဲသူတို့လည်းအဲ့လိုပဲဖြစ်မှာပဲလေနော်ပို့ဆိုးမှာပေါ့ဟိုတော်ရဲမှာနေနေရတယ်သူတို့မှာဟို dancer ဖြစ်ခြင်းနဲ့သူလည်းပါမှာပဲနေနော်ပြီးလို့ရှိရင်ဒါဟို engineer တွေပေါ့အကောင်စွန့်ပြီးလာတဲ့သူတွေမှာသူတို့မှာဖြင့်ဟိုစိတ်ပိုင်းဆိုင်ရာအပြင်အများကြီးဟိုလိုအပ်ချက်တွေရှိနေမှာပဲအဲ့တော့ဒါကဟိုဥစားဟိုပြည်သူချစ်တဲ့သူတရားအနေနဲ့ပေါ့သူတို့တွေကိုယ့်လိုလူငယ်တွေကိုယ့်လိုမျိုးဒါအပိစကားပြောချင်တယ်ဒီနေရာကနေပြောပြပါအမှန်တကယ်ကျတော့လေသူတို့တွေတခါရအပိစကားပြောဖို့ရဲ့အဲ့လိုဖိတ်ခံရရင်ညနာဘူးလေအဲ့လိုသွားအပိဖို့တခါကိုရဲသူတို့ဆီပြန်အားယူရတာဟိုသူတို့ကြည့်ပြီးဘယ်လိုပြောမလဲ motivation တွေပြန်ယူရတာဟိုသူတို့တွေခက်ခဲနေရသူတို့တွေပေးဆက်နေရတာမြင်ပြီးတော့ငါတို့ပို့လုံးမရမယ်ပို့လုံးမရမယ်ဆိုရဲ motivation ကသူတို့ဆီရအပိဖို့ပြောလို့ရှင်ดูโลแกมชัดเลยตัวอ่ะมันไอ้อาเบสก็ไม่เปล่าตัดกูบอกกูจ้ะတော့ดูโลแกมกูริပြောได้หาตูรู้ตัวที่หยอกป่ะมะล่ะสุบิยอีเลยผิดตาปะเนาะไอ้แมทดิซ้นลงแก่ได้ดูริอลุไก่นี่อายซ้นลงแก่ได้ดิฟรีบ้องส่งอ่ะดูริชื่อล่ะโอ้กูบอกกูแหละไอ้ห่าอ่ะแหละอเมสุกันเตยอ่ะไม่หลุดตองเนี่ยหลุดไม่หลุดตองอเมสุกันอ่ะရှိမှာလို့ရှိရှင်ရဲ့သူရှိမှာရှိလူရအဲ့လိုစုခံရဆိုတော့သူတို့တွေမှာလည်းအဲ့လိုဖြစ်ကြမှာပဲဆိုတော့နားလေတဲ့ကိုချင်းစာအဲ့တော့ကိုကအပိစကားမပြောတတ်တာအဲ့ပေါ့အဲ့ဒါအမှန်တိုင်းပြောရပါတော့အဲ့ကြတခုခုဆိုလို့ရှိရင်အာတင်ထားပါလို့ပြောရုံအောင်လွှဲပြီးတော့အရင်မပြောပေးနိုင်အောင်ဖြစ်နေတာကိုကိုတိုင်းကလည်းသူတို့စီကနေပြန်ရင်အာယူမရဟုတ်တယ်ကိုဘကိုလည်းဂေဒီဖြစ်တာလို့ပြောရမှာပေါ့ဂေဒီဖြစ်ပြီးတော့လေမင်းတို့ကြပြောရလွယ်ဆိုပြီးတော့ဖြစ်မှာဟုတ်အဲ့ဒါကိုအာနာတာအရင်အာနာတယ်လို့မျိုးကြီးကြတော့ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အခုကရှေ့ဆက်ပြီးတော့ဗားရီဆက်ပြီးတော့အဲဘယ်လိုတော့ငလာနေဗားရီဆက်လို့လိုင်းနဲ့ပတ်သက်တာပေါ့နော်ဘယ်လိုလှူရှာမှုမှာလှူရှာမှုတွေလုပ်အောင်လဲရုပ်ရှင်တွေပဲဖြစ်ဖြစ်ဒါတပုံတွေပဲဖြစ်ဖြစ်ဘလိုဟာတွေစီစဉ်ရှိတယ်အဲ့ဒါကြီးလေပရိသတ်တွေကြိုးပြီးတော့ရင်ခေါ်လို့ရအောင်ပေါ့အဲ့လိုကြတော့ဒီဖက်ကလူရလည်းအမှန်တိုင်းပြောရင်အဲ့လို plan နဲ့သွားတာမျိုးတောင်မှမရှိကြဘူးပေါ့နော်ဒီတိုင်းမဲ့အတူတူကိုရင်းရင်ဖက်ချင်းနေတဲ့သူတို့စုံကြရင်စကားပြောကြရင်မှ program နဲ့ပေါ်လာတာအဲ့လိုအစီအစဉ်နဲ့ပေါ်လာဆိုတော့ဒီဖက်မှာလည်းလုပ်တဲ့သူဒါကိုရီပဲရှိတော့ဒီလူတွေကပွဲတိုင်းကြော်ဖြစ်နေရအောင်တော့မဲ့သူဘာလို့လို့ခေါ်ဟုတ်လုပ်မယ်ဆိုတော့လုပ်မယ်ပဲတက်နိုင်မယ်လို့ပြောနေကြအဲ့လိုပြောပါရင်နေဒီရှိရောက်လာโอเคပါအဲ့ဆိုဒီနေ့လဲဒါအချိန်ပေးပြီးတော့ဒါ lady a နဲ့လာပြီးတော့တုတ်ကြီးတွေပုတ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါအောက်လဲထိတ်ပါအောင်မယ်ဟုတ်မယ်ပြောကြည့်ကဲအခုဆိုလို့ရှိရင်ဒါတော်လန်ကောင်ငယ်လေးတွေရဲ့အသေးစွဲဖြစ်တဲ့ဒါမမမြန်လို့ရေးအကြောင်းတွေကိုအများကြီးလဲဆက်စုပြီးတော့ ਈ ဆိုတော့ဒါတည်ချင်တာတွေလဲတော်တော်များတိလိုက်ရမယ်လို့ထင်ပါတယ်ဆိုတော့ဒီအစီအစဉ်ကိုရနာဖို့အချိန်လဲကြာလို့လာပါပြီနောက်ပတ်ဒီမှာလဲဒါတော်လန်နေပေတွေကဘယ်လိုမောင်နှမတွေကိုဖိတ်ခေါ်ပြီးတော့ဒါဘာတွေပြောကြအောင်လဲဆိုတော့ကိုပရိသတ်တွေအနေနဲ့လေးတွေနဲ့ပြောကြည့်အစီအစဉ်မှာဒါဆက်ဆောင်ပြီးကြည့်ရှုဖို့ပြောချင်ပါတယ်ရှင်ကဲဒီအစီအစဉ်ကတော့လေးလေးတွေနဲ့ပြောကြည့်တော်လိုင်းကြီးကိုမောင်းသမားတွေတော်လိုင်းကြီးခီးတလျှောက်စုံသမျှစုံသမျှခန်းစားချက်တွေဝေမျှကြမယ်လေးတွေနဲ့ပြောကြည့်
ဒီရွေနဲ့ပြောကြည့်အစီအစဉ်ကို PPTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/pptv မြန်မာကနေတနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးသွားမှာဖြစ်လို့ဒီရွေနဲ့ဘာတွေပြောကြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုကြပါအောင်နော်ခန်းစားချက်တွေမျှဝေဖို့ပြောကြည့်လူလူအတွက်ဟစ်တိုက်တစ်ခုဖြစ်ပြောကြည့်စိတ်ထဲရှိသမျှတွေပြောကြည့်ပေါ့ပေါ့ပါပါပြောကြည့်လေးရွေနဲ့ပြောကြည့်ဆိုရင်ဘောနော်သူအရေးချင်းမရှိပဲနဲ့ဘောနော်တိုင်းပြည်ကိုတက်ပြီးအုပ်ချုပ်နေတာဟောငါတို့ကြီးလုံးဝပြည်သူပဲပြည်သူအမှလက်သက်မခံဘူးကွာအဲ့လိုလက်သက်မခံတာဖြစ်တဲ့အတွက်တိုင်းပြည်ကိုအခုလိုစိုးရုံနေတာကိုနတ်သရနတ်အောင်လုံနေတာကိုရက်တန်းရက်ပြီးတော့အရင်တော့နေရာမှန်နဲ့ပြည်သူအစိုးရအုပ်ချုပ်တဲ့ပြည်သူအစိုးရကိုနေရာပြန်ပေးပါလို့ပဲမတောင်းဆိုခြင်းနဲ့ကိုကျွန်တော်ကတော့မပြောချင်ဘူးကိုဗဇန်းနဲ့မပြောချင်ဘူးကျွန်တော်ကတူဘယ်လိုအောင်လဲတိုက်တက်ပလိုက်ချင်တာဒီကောင်မျိုးဘာလို့လဲဒီမြန်မာနိုင်ငံရဲ့မြေပေါ်မှာလည်းမထားချင်ဘူးကဘာပေါ်မှာလည်းမထားချင်ဘူးနင်ပြုတ်တော့ကနစ်ထောင်ပြန်လာပြီးတော့အသေးဆုံးတဲ့သေးပါစေလို့ပဲပြောချင်ပါလားလွတ်လွတ်လပ်လပ်ပြောခွင့်ရမယ်ဆိုရင်မင်းနဲ့အာနာနဲ့မတန်တာမင်းအာနာဘောကရင်မှုပြီးတော့မနေနဲ့မင်းအနေလုံးသာဆင်းတော့လို့ပဲပြောလိုက်မှာဟုတ်ကဲ့ညီမနေနေဆိုတော့ဒီလိုစကားဖတ်ပြောဖို့မတန်တဲ့လူအနာတကယ်တရိစ္ဆာန်တကောင်ဖြစ်တဲ့တော့ညီမကတော့သူ့ကိုဖတ်လို့ပြီးပြောနေမှာမဟုတ်ဘူးနေရမှာရောညီမတခုလုံးမိမယ်လို့ထင်ပါရဲ့ကျွန်တော်မအေးလို့မင်းအောင်လိုက်လို့ပဲပြောချင်တာသူ့ကိုလည်းမအေးလို့မင်းအောင်လိုက်လို့ပဲပြောချင်ဘူးဘယ်လိုပြောရမလဲစကားလုံးသူ့မှာသူ့မှာပြောဖို့စကံလုံးမရှိဘူးပြောလဲမဟိုဘယ်လိုခေါ်မလဲမင်းအောင်လည်းတွေ့တယ်ဆိုတာနဲ့အန်ဒီကလေတေးပြီးတော့တော့လုံးချင်တာတကယ်ပြောတာနင်းကဘာလို့မကျင့်တတ်ပဲနဲ့တင်ထားတာမဟုတ်ဘူးနေဘာလို့ဒီနေရာကိုလိုချင်တာလဲဆိုပြီးတော့တွေ့ရင်တော့အန်ဒီကအဲ့လိုမျိုးဆွဲလုပ်ချင်တဲ့ပုံစံမျိုးကရှိပါတယ်ဒါတကယ်ရင်ထဲကခံစားချက်ပါနော်အဲ့ဒါကြီးကကျွန်တော်ပြောချင်တာကတော့ဒီကောင်းလေးအောက်မှာဆက်ပြီးတော့ယက်တိနေမယ်ဆိုရင်ဘယ်လူတန်းသားမှယက်တိလို့မရဘူးလို့တော့ထင်တာပဲကျွန်တော်အောက်ခြေလူတန်းသားကတော့ပိုဆိုးတာပေါ့နော်စိတ်လုံခြုံမှုမရှိဘူးလို့ခံစားရပါတယ်ကိုလမ်းသွားရင်လည်းဟိုလမ်းသွားရင်ဖုန်းနေစစ်မယ်ဟိုအိမ်နေဝင်လည်းအဲဇင်းနေစစ်မယ်ဘာတွေဆိုတော့လူတွေကကြောက်ပြီးတော့နေနေရအဲဇင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အရင်ဒီမိုကရေစီအစိုးရလက်ထက်မှာဒီနေရာတွေကလုံးဝမရှိခဲ့တဲ့အတွက်အခုကြတော့တကြောပြန်ပြီးတော့အရင်ဆက်အနာရှင်တွေတို့ပဲတကြောပြန်ပြီးတော့ရောက်လာတယ်လို့ပဲနေပါတယ်အာနာသိန်းနာတဲ့ကောင်ကတော့မကောင်းတဲ့ကောင်ဆိုတော့သူတို့ကြီးကချလိုက်တဲ့အာနာလေးလက်တဆုပ်စာနဲ့ဒီကောင်เนี่ยယူပြီးတော့ပြည်သူတွေကိုမမတ်ရရင်လုတ်တယ်လို့ပဲခံစားရတယ်မကောင်းဆိုးမတဲ့ကောင်လို့ပဲအန်ဒီကတတ်မှတ်ထားတယ်လုံးဝကျင်တယ်ကွာလုံးဝလည်းကြိုက်လည်းမကြိုက်ဘူးသူတို့အဲ့လိုဖြတ်သွားရဆိုရင်သူတို့ဒဘရကဖြတ်သွားတာတော့မှလုံးဝမကြိုက်ဘူးသူရင်လုတ်ချင်တဲ့ပုံစံကိုဖြစ်နေတာအန်ဒီတို့ကနော်ပြိုစီရတော်လူကိစ္စကိုလုတ်လိုက်တာလေဘယ်သူမှလုံးဝလက်သက်မခံဘူးကွာဒီအခုဒီကျောင်းသားကြီးကိုလုတ်တဲ့ဒီတည်နေပေးတဲ့ပုံမှာလည်းအမားတို့လုံးဝလုံးဝပြင်းပြင်းထန်ထန်ကောက်ကွက်တယ်ဒါတော့လုံးဝမဖြစ်တဲ့ကိစ္စရပါသူတို့နိုင်ငံတော်ကောင်းသားကြီးကိုဖြက်စီးဖြက်စီးလို့ဆန္ဒနဲ့လုတ်တင်ကြတာမဟုတ်ပါဘူးဒါကြောင့်ဒီကလေးတွေရဲ့ဟိုတည်နေပေးတယ်ဆိုတော့လုံးဝကောက်ကွက်ပါအလေးနေတော့ဘလို့မှမခံစားနိုင်တာသမီးချင်းကိုချင်းစာပြီးတော့ပေါ့အဲ့လိုဟာတွေနဲ့အမျှောင်ဒီမင်းအောင်လိုင်းမေးလို့မင်းအောင်လိုင်းပြန်ခံစားရပါစီလို့ပဲအန်တီကတော့ပြောချင်ပါတာခံစားရတာပေါ့ဘာပဲဖြစ်ခံစားရတာပေါ့ပုတ်သားသမီးလေးဒါဒီလိုမျိုးဖြစ်ခဲ့မယ်ဆိုမိဘတယောက်ရဲ့ခံစားချက်မိဘတယောက်ဖြစ်နေတဲ့အတွက်ကြောင့်တားသမီးအရွယ်အဲ့လိုမျိုးလေးတွေရောက်ခဲ့တော့အန်တီလုံးဝမကျင်တတ်ဘူးဒီစစ်အာဏာရှင်ကိုလည်းလုံးဝတွန်းလှန်ကျင်တယ်ပြန်ပြီးတော့လုတ်ချင်တယ်သူတို့လုတ်ပိုင်လုတ်နေတဲ့ဟာတွေကိုလည်းလုံးဝမကြိုက်တဲ့အတွက်ကြောင့်မို့လို့ရနေတက်နိုင်ရင်အန်တီတို့ကိုယ်တိုင်တော့လုတ်ချင်တယ်ပြည်သူတွေနဲ့လုံးနေလုံးရက်တွေအကုန်လုံးရက်တန့်တော့လို့သူတို့ကြောက်ချောက်လိုက်တဲ့ပုံလို့ညီမထင်ပါတယ်ဒါပေမဲ့သူတို့ရဲ့ mission ကပြောရမယ်ဆို field ဖြစ်တယ်လို့ပြောလို့ရပါတယ်သူတို့ပေးသွားရတဲ့အသက်တင်နဲ့တန်အောင်ညီမတို့ဒီအားလူတွေကဒီထက်ပိုပြီးတော့နောက်ထပ်နှစ်ဆတိုးပြီးလုတ်နေရဆိုတော့သူရတကယ်လဲအယမ်းကိုပေါ့နော်သူတို့လုတ်ခဲ့တယ်ဆိုတာထက်ကညီမတို့ကပိုပြီးပြန်လုတ်နိုင်ကြအောင်ပြပေးခြင်းပါပြီးတော့နောက်တစ်ခုအနေနဲ့ညီမတို့တငယ်ချင်းတွေချင်းချင်းပေါ့နော်ဒီအတန်းထဲမှာတူနေတဲ့သူတွေချင်းချင်းက
ဒီကိုနဲ့အရင်တော့ចောင်းတက်ခဲ့တဲ့သူတွေကခုတော်ထဲမှာစစ်ပေးရှောင်းအဲ့လိုမျိုးတွေစစ်ကြောရေးမှာရိုင်းနဲ့တက်ဖြတ်ခံနေရတာကိုကိုချင်းမဆာပဲနဲ့ចောင်းသွားတက်နေညီမတို့တငယ်ချင်းလူတစုကိုလည်းလက်ပြလုံးချပါသလိုပြောချင်ပါတယ်အခုဆိုးရပေါ့မမတို့ရဲ့အစိုးရညူကြီးအစိုးရပေါ့ဘာပြောချင်လဲဆိုရင်မမတို့ပြည်သူတွေရဲ့အတန်ကိုနားထောင်ပြီးပါပေါ့နော်နားထောင်ပြီးတော့မှလူအချက်ကလေးတွေပြင်ပေး
ไปตรงนี้มาพอดูแล้วคลีดีเลยโดนนั่นน่ะที่ตูรู้เลยจู้ด่าดีเลยตูรู้อาเคเคจ่าเรียนนี่ตูรู้เลยจู้ด่าเลยด้วยน้าเลยน้าเลยเลยวันละวันด่าเลยกงเลยอยู่บ้านเลยไอ้ยังน้องอาชีพเนี่ยเสียยี่กันบินเอาไปมาบอกอะไรเลยตอนนี้สุยาลุนดูมาโหกูเอ็นยูจีสุยาตั้งนั่นนั่นเองกูเห็นมันแต่เมาเที่ยวเนี่ยตูเที่ยวลูกว่าไหนมาเลยแต่ว่ามันรู้ดีเลยสี่โมงฟ้ากูจริงจริงสี่โมงมาเลย เอ็นยูจีอะไรเราเล่าได้กันได้เราตบจ้าไปเลยทำไมตัวเล็กแค่จะเล่าได้สิเราเลยนี่เราไม่ใช่เราทำไมดีเชียร์นี่ซาบีเราไอ้เล่าได้กันได้เรื่องนี้เส้นเส้นนี้เล่าไปเราไม่รู้ใจไปส่งตัวไปว่าเราเปลี่ยนจะมาแล้วยังก็เวียร์เราตัวเราทุกอย่างแค่ไหนเลยตัวเราเล่ามาไปเลยทำไม มีมือเราล้าลำไม่ใช่เปล่าแต่มาที่อาตพี่เราด่าไปเลยมาที่อาตพี่เราด่าไปตัวแต่ตัวนายเอาแม่แผ่นดีมาไปฉะนั้นว่าเชนต้องบอกยังดีแม่สนานเนี่ยบ้านยาปัวพี่เดียวฉะนั้นเลยใส่เลี้ยงมวยดาวมาบูบาวมาป่าวเองตัวเราเด็กอยู่กับปัวอันนี้รู้ว่าตอนนี้เราปีกับบีวายเลยอันนี้เราดูอันนี้เราเล่าแค่เรื่องแม่อาศัยอยู่กับปัวอาศัยมีสูรเล่าแค่ไทยอันนี้เราตบหัวใจตัวเราเล่าแค่ไทยอันนี้เราล้มเอาตบหัวใจ มันก็เนี่ยนี่แหละไม่ใช่ปีดูเรียกว่าในสัญญาไม่รู้มาย่าอะไรคุยอยู่อันนี้รู้ว่ามันรู้แล้วไอ้ด้วยแหละอันนี้รู้ไอ้ยูเขาบอกรู้ว่าไม่ใช่เปล่าเนาะพอเอาไปเอาอะไรกลับมาตอนพามาแล้วเราสู้ยังจะรอเชียไอ้แค่เกิดจากนี่ไปตัวนี้หมดตัวนี้เนี่ยย่าอย่างเนี่ยตอนหลังไอ้จะว่ารู้ว่าเปลี่ยนจะมาตัวนี้กูตอนแรกยูเอาไม่เป็นส่งเกิดจากเราบ่เลย นี่เหรอจีโน่ที่สองดอมจีโน่กูพิจารณาเลยว่าเจ้าเป็นสิ่งของสิ่งอ่ะรู้ด้วยนะว่ามันเป็นยาที่เตยอยู่ช่วงสักเกจิงานในสัปดาห์ที่ดูยานุตุเพย์ตัวทารีนิโนสมเนี่ยจะใช้ยามาเรียนรู้ที่ดูอารมณ์ดีทารีโอว่าจีก็เลยติดชีวิตเจ้าเป็นสิ่งของสิ่งอ่ะยาสมุนมือเลยถ้าสิ่งเยี่ยงอยู่ในมือดูแลได้ไหมถ้าเจ้าจีโน่รู้ว่า มันนั่งเงียบตรงนี้เฉลี่ยมันอยู่โซเชียลแพลตฟอร์มยูสเอาไว้ด้วยที่พูดเต็มใจนี่จะรับใช่ป่ะเลยเฟซบุ๊กแพลตฟอร์มดามก็ชาร์จโซเชียลแพลตฟอร์มนี่เพื่อจะอินสตาแกรมยูทูบสารารีว่าด้วยเนื้อเจเจต้องคิวเองเนื้อเฉลี่ยด้วยยาวเองนี่เราด้วยอะไรโซเชียลแพลตฟอร์มนี่อ่ะเนื้อซีซั่นมันยังสั่นตรงเนื้อมารีว่ารับเช่าเลี้ยงยาสักการีสารารีว่าเลี้ยงเช่าเองนี่เนี่ยรู้กูพิจารณาว่าจันนโรนี่เนี่ย มันก็เนี่ยตัวเองเฉลี่ยดีกว่าเนี่ยวันนี้ดูว่าไปจำเป็นสิ่งของสิ่งจุลนิยมที่ติดกันทั่วทั้งโลกมันก็ติดจ้าสัวติดชินเลยบุลูกคุยเสียงวันจีทานานี่เนี่ย official facebook twitter website สารพลตฟอร์มนี้อาจจะเช่นนั่นเป็นยี่ตัวเองมันเป็นเจ้าสังเกตสิ่งอะไรแล้วจากที่ดูรู้เนี่ยมันก็เนี่ยตัวเองเฉลี่ยดีที่ชีวิตยันเลี้ยงเช่าเวนามุตัวลูกคุยเสียงวันจีทานานี่ social media ออฟฟิเชียลเฟซบุ๊กสามเนี่ยนะเชลแมนเองก็นายนักการบุ๋มที่ชี้เส้นไหนไหมออฟฟิเชียลทวิตเตอร์ก็ลูกคุยสัญญาสามเนี่ยในมือเราเช่นนี้จะเป็นยี่ที่ชี้ในเซมออฟฟิเชียลเว็บไซต์ที่โซเชียลแพลตฟอร์มเนี่ยนี่จะเป็นเชลเลอร์ที่ยังส่งที่ชี้ในบุ๋มเนี่ยจะเป็นเชลเลอร์ที่ยาวในไหนไหมไลค์กันฟอลโล่เลยเรื่องสองท่าว ดูว่าเดี๋ยวจะยิ่งดูดูตัวเองจะกลับไปยังสิ่งนี้
စစ်ကောင်စီလော်ဘီသတင်းဌာနတစ်ခုဖြစ်တဲ့မြန်မာဟက်တော့ကတော့သတင်းမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်အဲ့ဒါကတော့တနင်္သာရီတိုင်းလောင်လုံးမြို့နယ်ပနလဲရွာသားတအုပ်ကိုပီတီအက်တွေကတပ်ဖြတ်လိုက်တယ်ဆိုပြီးတော့ရေးသားခဲ့ရပါအဲ့ဒီပိုရဲ့ပြန်နယ်မှုကလိုင်း80တုံးဖြူ 6,000 กว่าเลเซอร์ရှင်เนี่ยကောမန့်တစ်ခုရှိရာကိုတွေ့ရပါတယ်အချမ်းရာကိုစစ်စစ်ကြီးရဲ့ခါလွဲမနေရာကိုတွေ့ရပါတယ်ယုံကြည်စိတ်ချရဲ့ဒေတာရင်းသတင်းဌာနတွေကတော့တပ်ဖြတ်ခံရတဲ့ဖြစ်စဉ်ကမှန်ကန်တဲ့ဆိုတာနဲ့ဘသူတွေကတပ်ဖြတ်တယ်ဆိုတာမသိရသေးဘူးလို့ဖော်ပြထားတာပါပဲ မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံရေးချမ်းကြပါစေလို့PVTVအဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။PVTVရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေစဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Missima နဲ့ DVB တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။ PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtvmyanmar ကို ပြည်သူတွေကြည့်ရှုရအောင်ရရှိရဲ့ငွေတွေနဲ့ ဒေါ်လာရင်းမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥတုရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့တစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုတ်ຫນွေဥတုရဲကောင်းအတွက်ငွေရိုက်စာချုပ်ကိုတစ်လလျှင် 就因。
တို့뇌ဦးသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်ဆက်သွယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်